အတုပပမာလူပြန်တော့မတင့်သေးတဲ့အတိတ်ပဲသူပတ်ဆိုတော့တင့်သေးတဲ့အတိတ်ပဲသူအတုပရဲ့တေကိုတေတာကြတော့ခန္ဓာ၅ပါးရခန္ဓာ၅ပါးဒီတင့်တယ်ဆိုသဘောတရားမဟုတ်ဘူးဒါကြောင့်တခါဆရာပြသွားတာဒီကုသအနဲ့အတုစီအနဲ့ပฏิကူလအနဲ့အတုစီသေကုသပฏิကူလအာဝေနနေစီဝနေတ္တိတ္တတပါဝေနဝါမသိခြင်းမတန်ခြင်းသောအနဲ့သဘောသက်ဆုညွန်ချာဝယ်သောအနဲ့သဘောပฏิကူလနှလုံးနာဝယ်သောသဘောဒါပဲလားဆိုဖို့ဒီတ္တတတိစီဝသတ္တဝါလည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်ဘလူတော့ဆိုတော့ခန္ဓာ၅ပါးခန္ဓာ၅ပါးအာတိပတရားဒါပြီးလို့အာတိပတရားတို့မတင့်ကြလို့မဖွယ်ရလို့မတင်ကြလို့မတန့်ကျင်လို့တက်ဆုံးရင်းချာဝယ်ကောင်းလို့ဟုတ်ပါမှန်ပါရဲ့ဗျာဒါပြီးလည်းဒီလိုခန္ဓာကိုယ်ကြီးကိုဘယ်သူမှအာတိပါမမမြင်ရမသိရဘူးအာတိပါမလည်းမသိကြအောင်အာတိပါလည်းသိကြတာလူတွေကောင်တစ်ခုသိကြဒါပြီးတော့ဒီခန္ဓာကိုယ်ကြီးအာတိပါကောင်းပဲလို့မသိတဲ့လူမေးတယ်ဘာဖုံးလို့ပါသူမြင်မှုပါကြဘာကြီးလို့ပြောကြမှာပြီပေါ်တော့ပါကြအေးပြီပေါ်တာဖုံးလို့နော်မှန်ပါရဲ့ဗျာအမြဲမပြတ်အတိတ်ခတိတ်သူလိုပဲပြုခြင်းပေးကြရတယ်ဒီလိုလားမှန်ပါလားဗျာဒီလိုပြုခြင်းမှုသဘောကဖုံးကွယ်ဖုံးကွယ်ထားတော့မိမိရဲ့ခန္ဓာနာမတူသောခန္ဓာကိုယ်ကြီးဟာသူ့ဘာလို့ထင်းနေကြရတယ်အတုပမမသိဒါကြောင့်လည်းသောအတုပတေကိုတေသခန္ဓာငါးပါးကိုအတုပအစ်စ်ဖြစ်တဲ့အကြောင်းကောင်းကောင်းသိခြင်းလို့ရှိရဲ့တဲ့ဖုံးကွယ်ထားတဲ့ပလိဘောဓဆိုတဲ့ပြုပြင်မှုတွေရက်လိုက်သမ်းပါဖယ်လိုက်သမ်းပါခွာလိုက်သမ်းပါရက်လိုက်တော့ဖယ်လိုက်တော့ခွာလိုက်တော့ခန္ဓာငါးပါးကိုယ်ကယွန်းစရာစက်ဆုပ်စရာမသိကျဲတဲ့သဘောတရားပေါ်လာမတင့်တယ်မဖွယ်ရတဲ့သဘောတရားပေါ်လာပေါ်လားပေါ်လာပါလားဒါဒီပြုပြင်မှုဆိုတဲ့သဘောလေးတွေပြန်ပြီးစဉ်းစားပြုပြင်မှုဆိုတဲ့ပလိဘောဓတွေဖုံးဖုံးနေလို့အမြဲမပြပြုပြင်ပြုပြင်ပေးနေလို့မိမိရဲ့ခန္ဓာကိုယ်ကိုအတုပါမမတိဒီပြုပြင်မှုတွေငါညာအားဖြင့်ရပ်ဆန်းလိုက်မယ်ဖြတ်ဆန်းလိုက်မယ်မွေးရကတိကြအောင်ဘာတစ်ခုမှပြုပြင်မှုမရှိဘဲနဲ့နေခဲ့တော့လူနဲ့သူနဲ့တူရေးပြူသေးရဲ့လားလူရသူရဝင်သေးရဲ့လားလူသူလေးပါးဆက်ဆံသူရှိသေးရဲ့လားမတားတဲ့ဘာသူသူရဲ့မသူအောင်ဗျာမတားခေါ်တာရဲ့အာသီဘအလံကောင်သူသူနာကမတိုင်းချင်းမတွဲချင်းသလိုပဲသိသိရှိရှိမကြည့်ချင်းသလိုပဲရောရံကောင်းလားကောင်းပါရဲ့ဗျာအဲ့ဒါလေးတွေတွေးတယ်မှာပေါ်တယ်နော်မတွေးမပေါ်ဘူးတွေးတယ်တွေးတယ်ဒီအာသီဘကမ္မထာနဲ့ပွားများကောင်းတယ်ပွားများတိုက်အာသောတရားကုန်ခံလို့ယဟန္တာတိုက်ရဲ့အားဖြင့်ဖြစ်နေတဲ့တရားကြီးနာမအမျိုးသားတော့မှတ်မိနဲ့သမဏတပိုးကြီးတဲ့တရား၄ပါးအိဋ္ဌဒုက္ခအနတ္တအတုပ္ပနော်မှန်ပါရဲ့ဗျာကာယပဋိညာကတစ္စပင်စကဆိုတဲ့ကမ္မထာရဲ့အတိတ်ပဲဒီနဲ့ခွဲစိတ်ပြသွားဒီကိုနေစေခါတုန်းကတော့တကယ်တစ်တဲ့ကြီးကျယ်ပွေရာလေးတစ်တဲ့ဆရာလေးခင်တွဲဆရာလေးသူ့ဘာတရားကြီးခင်ပုဂ္ဂိုလ်ကခွာချလိုက်တဲ့အခါကျမှမတည့်မတည့်မဖွဲမရရိုးစရာအလွန်ကောင်းတဲ့စိတ်စုပ်ွယ်အလွန်ကောင်းတဲ့အတုပတရားတွေပါလားသဘောပေါ်လားဒေတာသံပင်လောမှာမူဉ္ဇနာကရှိတဲ့လက်တဲ့တန်တာသွားတသောအေရီရေပါဟုတ်လားမှန်ပါရဲ့ဗျာကမ္မထာလေးရဲ့နည်းနည်းလေးတစ္စပစ္စယကမ္မထာဒေတာလည်းမှတ်ကြတရားလေးတွေကတစ်ခုပြီးတစ်ခုနေနေလမ်းကြအနေအချင်းကြပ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 ြီးရောက်နေယူရကြတော့လေနှလုံးသွင်းသင်္ခေစင်းစားအလားတူနေယူယူပြီးတော့အမှုမဲ့အမှတ်မဲ့လည်းမနေကြဘူး။တော့မြတ်စွာဘုရားကိုရောမြတ်က
ဒီတိုင်းပဲပွားများဘူးနှလုံးသွင်းမှုဆင်ခြင်မှုဆုံးမတော်မူခဲ့တဲ့တရားဖြစ်ပြီလေဒါဒီပွားများမဲ့နှလုံးသွင်းမဲ့ဆင်ခြင်မဲ့ရှင်းရမဲ့ဆိုပါဖြင့်တကယ်ကိုသန္တရာဝုတ်ကကျွတ်နိုင်လွတ်နိုင်တယ်ဝတ်သုံးပါးကလွတ်နိုင်တယ်ဝတ်သုံးပါးကထွက်ပြောက်နိုင်တယ်လို့ဒါတရားဤကဓမ္မခေါ်တရားဤကဓမ္မဝတ်သုံးပါးမှာထွက်ပြောက်တာတော့တရားထွက်ပြောက်နိုင်တော့တရားဟုတ်လားမှန်ပါတယ်ဗျာဒါကြောင့်ဝတ်သုံးပါးကထွက်ပြောက်လေကျူးစာခီးပါဟန်လွဲသူတို့ပေါ့တကုတကအနေအားဖြင့်ငါတလပဲ၃လပဲ၆လပဲတစ်နှစ်ပဲတရားတော်အားထုတ်ဦးမှာပဲလို့အချိန်ဒီတိုင်းယူပြီးတော့မလုံနိုင်တော့လဲကြောင်းရင်ဝယ်ရင်တွားရင်တားရင်ကြာရင်ဖွေရင်တုံရင်ကြိုင်ရင်သူတို့အားလက်ကိုလေးရတဲ့အခါကြတဲ့နှလုံးသွင်းလိုက်စဉ်းရင်စဉ်းစားလိုက်တိုက်တွန်းလို့မနတိကာရခေါ်စဉ်းရင်စဉ်းစားလိုက်ငါတို့ခန္ဓာကြီးပြန်ကြည့်အနိစ္စငါတို့ခန္ဓာပြန်ဆင်ခြင်ကြည့်ဒုက္ခငါတို့ခန္ဓာငါးပါးဒီအနတ္တငါတို့ခန္ဓာငါးပါးဒီအတုပါပဲဒေသာပြန်ဆင်စားဘာဖြစ်လို့အနိစ္စဒုက္ခအနတ္တအတုပါဖြစ်နေပါလိမ့်ခန္ဓာငါးပါးတာရမရှိလို့တဲ့နော်မှန်ပါလေဆရာတာရမရှိလို့အနိစ္စဖြစ်ရတယ်တာရမရှိလို့ဒုက္ခဖြစ်ရတယ်တာရမရှိလို့အတ္တဖြစ်ရတယ်တာရမရှိလို့အတုပါဖြစ်ရတယ်ဟုတ်လားမှန်ပါရဲ့ဗျာတာရာကိစ္စတရားဒါအိစ္ဆတာရာမရှိသောကြောင့်အနိစ္စဒုက္ခတာရာမရှိသောကြောင့်ဒုက္ခအတ္တတာရာမရှိသောကြောင့်အနတ္တသုဘတာရာမရှိသောကြောင့်အတုပါဟုတ်လားမှတ်တာမှတ်တာမှတ်ပြီးတော့ပွားလဲပွားများပေါ့အလတ်ချင်းရရဲ့ဆင်ခြင်လိုက်ဘာမှဝင်နေတာမဟုတ်တကုရကထူကောင်းနေရတဲ့ကိစ္စမဟုတ်ကိုယ်ညာနဲ့ရှင်းပြီးနေပြီးကိုယ်ညာနဲ့ပြတ်သားပြီးသားနားရပြီးသားတော်ဒီတိညာလောက်ရောက်လာလို့ဒီခီးဘလောက်ရောက်ပြီရောကြာကြီးသူနာမက်ကကာလို့နော်မှန်ပါရဲ့ဗျာသူပြည့်မက်ပါပဲဒါကြောင့်မက်ကမက်ကတော့အချိန်ကြီးရနေတဲ့တရားကြီးဘာဖြစ်လို့ထိုမက်ညာကိုရောက်ကြောင်းဖြစ်တဲ့ဝိပဿနာတရားလမ်းကြောင်းတွေငါတို့ကောင်းကောင်းကြီးနားလေထားရဲ့သိကြတယ်မြင်တယ်ဒီအသည့်ဒီငြိမ်းရေးရှိပြီးတဲ့နောက်စင်ရှင်ပွားများအားထုတ်လိုက်ရင်ခန္ဓာနဲ့မက်ညာပူညာရနိုင်တယ်ဝိပဿနာညာရဲ့အကျိုးဒီမက်တရားလို့ဟုတ်ကဲ့လားမှန်ပါတယ်ဗျာနောက်နောက်ဒုက္ခပြောလာခဲ့မက်ကနိတန်တော်အဲဝိပဿနာနိတန်တော်မက်ခွန်းနာမဝိပဿနာနိတန်တော်ဝိပဿနာတိဟုသောအကြောင်းတရားရဲ့အကျိုးဒီမက်ခွန်းနာမမက်ကြီးဝိပဿနာဆိုတဲ့အကြောင်းခံမှဖြစ်အကျိုးကမပေါ်ဝဲမလို့အကြောင်းနဲ့အကျိုးသက်သက်နော်မှန်ပါတယ်ဗျာအကြောင်းရှိရအကျိုးဖြစ်မှအမှန်ပဲတဲ့ဘယ်တော့မလွဲတော့ဒီဝိပဿနာဉာဏ်လေးကြီးပွားများခြင်းဒီအကြောင်းတရားခေါ်အကျိုးအမူလဲဆိုမဲ့အဲဒီဝိပဿနာပွားများခြင်းတိဟုသောအကြောင်းကြောင့်မဲ့ညာဆိုတဲ့အကျိုးတရားမဟုတ်တာရမယ်တဲ့။ကြောင်းကျိုးတစ်ပါးပဲသောအခါမှာခန္ဓာနေတယ်၊ကိကွာနေတယ်ဆိုတာမရှိအောင်အမြဲဆက်ဆံနေအကြောင်းနဲ့တွဲ။အကြောင်းကြီးရဲ့အကျိုးပေါ်မယ်၊အကြောင်းကြီးရဲ့အကျိုးပေါ်မယ်။အကျိုးပေါ်တာအကြောင်းကြောင့်အကျိုးဖြစ်တာအကြောင်းကြောင့်ဒါတွင်တွဲဘယ်တော့ဖွဲ့ပြ။ဒါရောနေတဲ့ဒုက္ခနာတ္တအတိပါဆိုတဲ့လက္ခဏာကြီးဘုမနဲ့အတိပါတရားကိုကုနေရတယ်ကိုပွားများအချိန်ခါလေးရလို့ရှိရင်ဗုဒ္ဓအပြည့်မညာပူဇာရနိုင်တယ်လို့ဒါကြောင့်ခီးသွားဟန်တွဲသူတို့တကုတကအားဖြင့်ထူတော်ပြီးတော့အာထုံတရားတဲ့လုပ်ငန်းတွေမဟုတ်သေးပေါ်လည်းပဲအခုလိုပဲအလတ်ကိုလေးရတဲ့အချိန်တိုင်းအချိန်တိုင်းမှာနှလုံးသွင်းသွားလို့ရှိရင်ဒါလည်းဝိပဿနာယောဂအောင်စရာပုဂ္ဂိုလ်ပါဝိပဿနာတရားပွားများအထုအလုပ်လုပ်တဲ့ပုဂ္ဂိုလ်ကိုခေါ်ပါရဲ့။ဧဝနာနဲ့တန်ဖိုးကြည့်ပါ။အေးဒီအတိအမညာပူညာမရဘူးထားလို့ခန္ဓာနာပါးရဲ့ဒီကိုဒီရာနဲ့ပြတ်ပြတ်သားသားနားလေလို့ဒီညာတဲ့ပရမတ်လည်းပိုင်းမဲ့ခြားခြားသိဘူးခန္ဓာနာပါးဆိုတဲ့တရားကြီးဒီမမြဲတော့ရောအနိစ္စမမြဲတဲ့အနိစ္စအချက်ဒီလည်းပြည့်ပြည့်ထင်းထင်းမြောက်စွာပြကိုရောများခေါ်ကြတော်မူတဲ့အတိုင်းတကယ်မမြဲပါလားဆိုရင်ဒိဋ္ဌိလက္ခဏာရှားရတဲ့သဘာဝတွေလည်းကိုယ်ကသိကြည့်တာဖြစ်ဒုက္ခကြရလဲဒုက္ခအလျောက်ခန္ဓာငါးပါးသင်္ခူးကူကဒုက္ခတော့ဒုက္ခကျဲအနတ္တကြကြလည်းပဲသာရကျေးစိတ်တွေအတွက်ဒါဘယ်နဲ့ဒီမှာအတ္တခေါ်နေတဲ့တရားမဟုတ်တဲ့အတွက်အနတ္တတရားအတိပါကြကြလည်းဒီလိုဖုံးကွယ်ထားတဲ့ပြုပြူယူတော့ပရိဘောရာကြီးဖယ်လိုက်ရှားလိုက်တဲ့အခါကျတော့ခန္ဓာ၅ပါးဒီခန္ဓာကောင်းကြည့်ဒီအာတိပါတော်အာတိပါခဲတယ်လို့
အဲ့လိုစိတ်ထဲမှာမလွယ်တာညာထဲမှာမလွယ်တာတဏ္ဏမမနဲ့ပိရိချာတိလာတော့ဘယ်လိုတန်ဖို့ရှိတဲ့တေချာကြီးဒီအတိရလဲပူပြီးတော့ကြည့်ကြမလို့တော့ပါဘူးဒါဝိပဿနာကံကဒီတိတော့ကြောင့်ပဲတန်းကတော်တော်ကြီးကိုတန်းမြင့်ဒါလက္ခဏာဤသုံးပါးပွားများအားထုတ်တဲ့ကံမဉ္ဇဏမယာတိတော်လဲဝိပဿနာဉာဏ်ကဖြစ်ပြီးတဲ့နေရောဝိပဿနာဉာဏ်ကဖြစ်နော်မမရပါဗျာဥပဒနာဉာဏ်ကတော့တေဇောဘုရားတာဥပဒနာဉာဏ်တေဇောဘုရားတာဆိုတော့မြက်ကနောက်ကကဲ့ရတာအချိန်မကြီးပါဘောနော်မမရပါဗျာဒါလည်းကျူးစားတယ်ပြီကျူးစားကြပါလို့ရသော်ဗျာကုရမေမတ္တကိုတတ်တော်များငရုတူငါဆိုတဲ့တတ်တော်ကြီးသဏ္ဍာန်လုံးလုံးအထူးသဖြင့်တိုက်တွန်းနှိုးတော်ထားတော်မူတဲ့တရားတော်များကြည့်ရဖြစ်တော့ကျူးစားနိုင်မြတ်ကျူးစားအားထုတ်နိုင်နေရအားထုတ်ပွားများနိုင်နေရပွားများတမန်တန်ဖို့ကြီးအဲဒီလိုကြိုးစားပွားများအားထုတ်အလုံးလုံးမှမညာပူညာရမညာပူညာရမှသန္တရာဥကကျွတ်ကြမယ်သန္တရာဥကကျွတ်မှလည်းပဲနိဗ္ဗာန်ချမ်းသာကြီးရောက်ကြရကြမယ်လို့နိဗ္ဗာန်ချမ်းသာရောက်ကြရကြမှာဘယ်တော့မှမကူဘူးဘယ်တော့မှမနာဘူးဘယ်တော့မှမသိဘူးဒိဋ္ဌာတူကအငင်းနေရနော်မှန်ပါရဲ့ဗျာခေကတိနည်းလဲလုံးဝကုန်ကြီးဓမ္မချမ်းသာစေချမ်းသာမှန်ကုန်အဲ့ဒီနိဗ္ဗာန်မရောက်တဲ့ကာလပတ်လုံး30ဘုံနဲ့တဝဲနေနေတဲ့ခေရဘွားခန္ဓာ၅ပါးခန္ဓာ၅ပါးတူသောမိသားကြီးတဟုံးတည်းနဲ့ဆယ်တပါးသောမိဒီကအငဲလောင်းဒီနေရာလေးမှာတက်တာကွန်ရှားမရဒီဘဝနဲ့ဟိုဘဝအကူလေးလဲအထူးပြောကြံလို့ရှားမရဒီဘဝနဲ့တဘဝလုံးခံလိုက်ရပြီ။ဒါပေမဲ့ဒီဘဝကုံဆုံးတော့နောက်ဘဝလုံးလုံးကြီးကူးတဲ့ကြားလေးမသက်သာဘူးဆိုရင်သက်သာပါဘူး။ဒီဘဝကနောက်ဆုံးသူတဲ့ပေခြင်းသဘောတရားဆိုတာမရဏဒုက္ခ။ဒီရောမရဏဒုက္ခပြတ်။ဒီဘဝဘုဘကြရပါဖြင့်ပဋိသေဒုက္ခ။ဟုတ်ကလား။မှန်ပါရဲ့ဆရာ။ဆက်တာမလိမ့်လား။ဆက်ရပါဗျာ။ဒီလိုသွားပါမယ်။ဓာတိဒုက္ခဒီမရဏဒုက္ခပြီးဇာတိဒုက္ခဇာတိဒုက္ခပြီးမရဏဒုက္ခမရဏဒုက္ခပြီးဇာတိဒုက္ခတို့သွားတယ်ဘယ်တော့မှယန္နာကုန်ရှိဒီပိစ္ဆပါအခိုက်တရရှိတဲ့ဘဝအကြည့်ကြတော့လဲဇရာဒုက္ခဇာတိဒုက္ခဆဲ့တန်းနော်မှန်ပါရဲ့ဗျာဒါကြောင့်ဩသန္တရာအစရရဲ့နိဗ္ဗာန်မရမယ့်ကာလပလုံးဒုက္ခလုံးကြီးဆက်နေတာလို့ဒုက္ခကြီးတဲ့သူကမှတ်ဒါဒီဒုက္ခတွေဘယ်တော့အေးပါဒီဒုက္ခတွေဘယ်တော့ပြတ်ပါဒုက္ခတွေဘယ်တော့ရပ်ပါဘယ်ညာပူညာနိဗ္ဗာန်ချမ်းသာမရောက်ခွင့်မရဘဲနဲ့ဘယ်တော့မပြတ်ပါဘူးဒါကြောင့်မညာပူညာအမြဲတမ်းကြိုးစားကြမညာပူညာရမှနိဗ္ဗာန်မျက်မှောက်ပြုနိုင်မယ်နိဗ္ဗာန်ရောက်မယ်နိဗ္ဗာန်ရောက်မှဒုက္ခကတိတွေရှင်းရှင်းပဲဆိုတဲ့သဘောလေးမှတ်နိဗ္ဗာန်ရမှတကယ်ချမ်းသာအစ်စ်နဲ့ပြည့်ရာကြုံကြဒါနိဗ္ဗာန်ခံကြရလဲသီတိကြရနဲ့အာလုံးလည်းနားလျောက်သူပြပြတလားသင်္နေကြရနိဗ္ဗာန်တကြီးခုရရင်ခုလူချင်းလိုက်ရဲဆိုတဲ့စိတ်ဓာတ်ဒီပေါ်ထွက်လာအောင်လည်းပြပြပါမယ်။ဒါကမိလူရှိကကြောက်ကြတဲ့နိဗ္ဗာန်မျိုးလားလို့ဒါလေးလည်းပိုင်ကြိုက်မှတ်တာ။မိလူသောစီရမှတ်သားထားတဲ့အများအပြည့်။နိုင်ယူကြတဲ့နိဗ္ဗာန်ကမှတ်သားထားတဲ့နိဗ္ဗာန်စွဲလန့်ထားတဲ့နိဗ္ဗာန်ကတော့လူချင်းစရာတစ်ချက်မရှိဘူး။နော်။မှန်ပါရဲ့ဗျာ။နိဗ္ဗာန်စရာလည်းတစ်ချက်မှမရှိဘူး။လူကြီးကြလည်းမရှိနိဗ္ဗာန်ကြလည်းမရှိဘာမှအနှစ်သာရကြံရတဲ့နိဗ္ဗာန်မျိုးညာတော်ဖြင့်ကြားတာဒါကြောင့်နိဗ္ဗာန်စကားတဲ့လူလားပြောရတယ်လူချင်းတူကထိုက်ချားကြဘာဖြစ်လို့နိဗ္ဗာန်ကအတိတ်တွေရတာပြတာတာကသူတိကတိညာတော်ဖြင့်သိကြတာကအချင်းကြီးသောသဘောတရားရောက်နော်မှန်ပါရဲ့ဗျာဒုစ္စသဘာဝကောဒုစ္စဆိုတာအချင်းကြီးတဲ့အကျိုးလည်းမဟုတ်အပြစ်လည်းမဟုတ်ဘာမှစမ်းနိုင်ကြဘူးလို့မရတဲ့တဘာဝတုတ်တတဘာဝတရားမျိုးကအဲဒါမျိုးကြီးကြားကြတဲ့နိဗ္ဗာန်လူချင်းတဲ့စံတတ်ကအာသိကြီးရောနိဗ္ဗာန်တကယ်မလူချင်းတချို့မလူချင်းတဲ့ပြင်ရောက်မှတော့ကြောက်လူဖြစ်နော်မှန်ပါရဲ့ဒီလိုနိဗ္ဗာန်ပြောဖို့ပါဦးဘုရားဆရာအရိယာကောင်းသူတော်ကောင်းတွေလည်းပဲသူနိဗ္ဗာန်ရဲ့ဂုဏ်ကလေးကိုကြားကြရတဲ့နိဗ္ဗာန်လူချင်းလုံးလုံး
နိဗ္ဗာန်ရဖို့ရောက်ဖို့ဆိုတဲ့အနေအားဖြင့်ကြိုးစားလာကုန်လေကြည့်ပါဦးဒီလိုပါတုဿတဘာဝအနေအားဖြင့်ဘာမှမရှိတဲ့အကြီးသောတရားဆိုလို့ရှိရင်၎င်းဘုရားဆက်ယူသောအရိယဘောင်သူတော်ကောင်းတရားထိုနိဗ္ဗာန်ရဖို့အတွက်ကိုအသက်မငယ်ကွယ်ဖဲနဲ့အပင်ပအနွားနဲ့ကံပြီးကြိုးစားမှဟုတ်ပါဘူးလို့အလောင်းတော်များများသေချာစဉ်းစားကြည့်နိဗ္ဗာန်တကြီးလူကျင်လုံးလို့သိရှိ20ပြည့်ကျူးသာကြကြနော်မှန်ပါရဲ့ဗျာသိရှိ20ပြည့်ဖြစ်ကျင်လို့ဖြစ်လာတာသူတတူတို့ကြံနိုင်တဲ့စီနိုင်တဲ့လုံဝင်တဲ့ကိုင်ဝင်တဲ့ဆိုတဲ့ပါရမီပါရမီတွေကအပြတ်30ဖြစ်ကျင်စီဖို့အထူးအထောက်အဲ့ဒါကနိဗ္ဗာန်တရမယ်ဆိုလို့ရှိရင်ဉာဏ်လုံးလူကျင်ဉာဏ်လုံးနဲ့ထုတ်လဲလိုက်ဘုခေါင်းတို့တယုံတို့အသေးစလုံးလို့လူကြီးထုတ်လဲလိုက်အသက်မငယ်ကဘူးနော်မှန်ပါရဲ့ဗျာတော့တောင်ရဲ့တက်နိဗ္ဗာန်မဲ့မောဘာလို့နိဗ္ဗာန်မဲ့မောနိဗ္ဗာန်ရဲ့အရသာနိဗ္ဗာန်ရဲ့ဂုံကြီးစုအထူးတိကြလို့အထူးတကယ်မဲ့မောတယ်အထူးတကယ်လူကြီးတယ်အဲ့ဒါရက်သက်ပုံလေးပေးကြကြည့်နိဗ္ဗာန်လာရမယ်ဆိုကူလားအသက်နဲ့လဲမလားလဲလိုက်ဒီဝင်စလုံးနဲ့လဲမလားလဲလိုက်ရဲ့လုံးရဲ့လဲမလားလဲတယ်လဲဦးနဲ့လဲမလားလဲတယ်ဥကောင်းနဲ့လဲမလားလဲတယ်ဟုတ်လားမှန်ပါရဲ့ဗျာတဲ့တာကြီးကြည့်ရတယ်ဒီကြည့်အောင်ပြုချွန်ချွန်နဲ့အလွန်ကျွန်ကျိုးစားဆိုရဲ့နိဗ္ဗာန်ဒီသာမန်တရားပုံကဒုနာတယ်ဆိုလို့ပုတ်ပြီးတကယ်အနှစ်တာရနဲ့ဂုံကျေးဇူးကအထူးချီးကျူးလို့မကုံနဲ့ဂုံတော်အနန္တနဲ့ပြည့်စုံတဲ့နိဗ္ဗာန်ဖြစ်ရပါပဲသိခဲ့တွေ့တာအဲ့လိုမှနိဗ္ဗာန်လို့ခြင်းနိဗ္ဗာန်အကြောင်းသိတာမှနိဗ္ဗာန်လို့ခြင်းနော်မှန်ပါတယ်ဒီဒါကြောင့်တစားတဲ့နိဗ္ဗာန်လဲပြတဲ့ပြကံနည်းနည်းညာဝိယတရားလေးစပြီးတော့နန်းကလေးခင့်ခင့်ပြရနိဗ္ဗာန်တာကြီးပြပြသာသနဲ့လက်ခံနိုင်ကြပါစေဆိုတဲ့စေတနာဖြင့်ဒါကြောင့်ပြရနေစာဒုက္ခအနတ္တအပိပဆိုတဲ့တဘာဝလေးတွေချပြရရသပြကုရမြကူကဆန့်ကျင်လဲကြတာရရှိခန္ဓာနာဝဆိုတဲ့တရားကြီးဒီနေစာတာမရှိလို့အနေစာဒီတော့နိစ္စတာရဖေဘရုံနိဗ္ဗာန်ပေါ့ဒီလိုမဟုတ်လားမှန်ပါရဲ့ဆရာတော့နိဗ္ဗာန်ကျနိစ္စနဲ့ခေါ်သွားခန္ဓာငါးပါးဒီတော့တရားကြီးဒီဒုက္ခတာရမရှိလို့ဒုက္ခဒါကဒုက္ခတာရဖေဘရုံနိဗ္ဗာန်ပေါ့ဒီလိုမဟုတ်လားမှန်ပါရဲ့ဆရာခန္ဓာငါးပါးဆိုတဲ့တရားကြီးဒီအတ္တတာရလုံးဝမရှိလို့အနတ္တဒါရင်အတ္တတာရဖေဘရုံနိဗ္ဗာန်ပေါ့ဒီလိုမဟုတ်လားမှန်ပါရဲ့ဆရာခန္ဓာငါးပါးကြီးဒီဒုက္ခတာရမရှိလို့အတ္တပါသုဘတာရဘယ်မှာလဲနိဗ္ဗာန်ပေါ့ဟုတ်မလားမှန်ပါရဲ့ဗျာအဲ့ဒါနိဗ္ဗာန်ရဲ့တရားကိုတရားတော်တိပ္ပရီထွက်လာ။ဒါတော့ပฏิပက္ခကျဆိုတာခုလောကမျက်မြင်နဲ့သင်္ချာရှိတာဒီတင်းသွားတာပဲ။သန္တာနဲ့နိဗ္ဗာန်ဆိုတာပฏิပက္ခကျ။တေနနဲ့အာသင်တတ်ကျဆိုတာပฏิပက္ခကျ။ဝိဇ္ဇာနဲ့ဝိဇ္ဇာဆိုတာပฏิပက္ခကျ။ဘာမလို့ရတဲ့သုံးတာအပူနဲ့အေးဆန်းခြင်းပဲပฏิပက္ခကျ။ရမောလားမှန်ပါရဲ့ဆရာအမောင်းနဲ့အလင်းပฏิပက္ခတတ်မို့လားပฏิပက္ခပါဆရာအတူနဲ့အစီရောပฏิပက္ခပါပဲဆရာအဖြူနဲ့အမဲရောပฏิပက္ခပါပဲဒီဒီတိုင်းပြောတာကုန်နော်မှန်ပါရဲ့ဆရာဒါတက်ပြီးတော့ရှင်းရမယ်တဲ့မရှိရဘဲတော့မလို့ဒါကြောင့်ဒီလက်တင်တတ်တတ်နဲ့အာတင်တတ်တတ်ဆန်းကျင်ပဲတင်တတ်တတ်ကသိစေတသိရုပ်အခုပြရတဲ့ခန္ဓာငါးအာတင်တတ်တတ်ကနိဗ္ဗာန်ကျိုးချက်ကနော်မှန်ပါရဲ့ဆရာဒါကြောင့်ဒီနိဗ္ဗာန်မရောက်ဖဲနဲ့တော့ဘယ်တော့မှဒုက္ခကတိကျင်းကျင်းမှာမဟုတ်ပါဘူးလို့။ဒါရခုပွားများတော့တရားလေးပါမှာအတိပါဆိုတဲ့သဘောအဓိပ္ပာယ်လေးနားလည်အောင်။ကောင်းပါပြီအတိပါကတော့ခန္ဓာငါးပါးဒီကိုဒေသကောက်တယ်ခန္ဓာငါးပါးဒီအမှန်ကတော့မတက်မတည်မဖွယ်မရသက်ဆုံးရွှေရှားစရာနှလုံးနာစရာကောင်းသောတရားကြီးအတိပါတရားမှပြပါ့။ပြပါစရာပါတော့သူ့ဘာရဲ့တေကူသဘောတိတ်တယ်ဒီသူ့ဘာရဲ့သူ့ဘာရဲ့တိတ်တယ်ဒါမနည်းများပြကြတဲ့သဘာဝတေချာပြကြည်လားသူ့ဘန်းဒီစိတ်တဝိတိတ္တဝဣဋ္ဌာအာရမဏသူ့ဘန်းသူ့ဘန်းဒီသူ့ဘာဟုဒီကစိတ်တံဆန်းကြံဝိတိတ္တဝအထူးပြု၍ဣဋ္ဌံနှစ်သက်ပွဲသောအာရမဏအာယုန်ဒီသူ့ဘန်းသူ့ဘာဒီဟုတ်လားမှန်ပါရဲ့ဆရာနားလေနားလည်ပါဘာလည်းလက်တူဒီစိတ်ကလေးကိုပြုရင်လေးတဲ့သဘောပါဟောရဒီကတော့မင်းငါဆရာကြောက်ကြည့်တယ်ဖြစ်နေမယ်ကြားလက်ပေါက်ရှိတယ်လားမရှိအောင်လူကမရှိဘူးမရှိအောင်တင်နာငါပြောတာသူကကြောက်လို့တော့ငါရှင်းနာကြောက်လို့ဆိုတော့ဒီမဲ့ရှိသလားမရှိအောင်ဘာမှပြောတော့လိမ့်နဲ့လိမ့်အောင်ကြာ
နောက်ဘာလို့မဒီစိတ်ကလေးကိုအထူးပြုရလဲမင်းဘာလို့ပြောပါလဲကျွန်တော်ထင်တာပါဗျာဟုတ်ဒါသူ့ပိုင်းဒီစိတ်တံဝိသေသတ္တဝအိတ်တံအာရမဏသူ့ပံသူ့ပိုင်းဒီသူ့ပံဟူဒီကစိတ်တံဆန့်ကျင်အောင်ဘယ်နဲ့စိတ်ကလေးကိုဟုတ်တယ်မဟုတ်တော့ဒါလေဆန့်ကျင်အောင်ဟေးဆန့်ကျင်နော်မှန်ပါရဲ့ဗျာစိတ်တံဆန့်ကျင်ဝိသေသတ္တဝအထူးပြု၍တဲ့ဆန့်ဆန့်ကျင်ကျင်ဖြစ်လာအထူးမွတ်မှန်တယ်မဟုတ်လားမွတ်မှန်ပါတော့မနေ့ရက်ကအတိတ်တွေပြောသွားပြီ။ယခုမူလေးထုတ်တာပြည့်ပြည့်နာမဟုတ်လား။ပြည့်ပြည့်နာပါဗျာ။တခါလေးလေးဆိုတာကောပြည့်ပြည့်နာပါဗျာ။ဆန်းကြံလို့နာမဟုတ်လား။ဆန်းကြံလို့တာ။ဆန်းကြံအထူးလို့တာနော်။မှန်ပါရဲ့ဗျာ။ဟိုလီလေးဆိုတော့ကောဆန်းကြံလို့တာပါ။လက်စက်လေးလေးဆိုတော့ကောဆန်းကြံလို့တာပါ။ကောင်းမှစစ်စံကလေးတွေထုံတော့ဆန်းကြံလို့ပါဗျာ။ဒိုင်လိုအလှဆုံးလို့တွေဝတ်တော့ဆန်းကြံလို့ပါဗျာ။ဒါဆန်းကြံအထူးလို့နာမဟုတ်လား။မှန်ပါရဲ့ဗျာ။ဒါပြေုတ်တင်တာပြေုတ်ထင်အောင်သာပြောသွားတာနော်။ဓာရီလောက်တာအပြစ်ယူတယ်လို့ဒီလိုမဟုတ်ပါဘူး။တချို့ကမုန်းရင်မဟုတ်ပါဘူးကွာ။တို့တဲ့ဝဲထုတ်တာပဲ။ဘာလဲညာပဲလုံးမှာနော်။ဆန်းကျင်အောင်လုပ်နေတာတဲ့။နော်မှန်ပါရဲ့ဗျာ။ငခုနေ့အတိုင်းဒီလိုဖြစ်ခဲ့လား။မဖြစ်ပါဘူးဗျာ။အဲငခုနေ့အတိုင်းဒီလိုမဖြစ်လို့မွန်းမှန်ခင်လေတာဒါဆန်းကျင်အောင်လုပ်တာမဟုတ်လား။မှန်ပါရဲ့ဗျာ။အထူးမွန်းမှန်နေတာတဲ့။အထူးပြုခြင်းနေတာတဲ့။ဒါစိတ်ဓာတ်ဆန်းကျင်အောင်ဝိသေသတ္တဝအထူးပြု၍ไอ้ท่านนิดเดียวพอแล้วอธุปิไล่จ้ะสร้างเจ้าอธุลงไปเลยจ้ะนิดเดียวจะได้ขึ้นมาหรอกล่ะขึ้นละไอ้ท่านก็พอเนาะมาๆเลยจ้ะนิดเดียวอายุขึ้นจะกองดาไล่ได้ขึ้นหลุกองดาชุบหลุกองดาเอาล่ะมาๆเลยจ้ะปฏิเสธได้จี้ปฏิเสธได้จี้ลั่นละปะปะอเตยนี่อภูอภาอวาสุดะยองตรงนี้เนี่ยเฉยพี่แล้วชุบไปขึ้นเนี่ยอยู่ๆသူတမဝါရီနဲ့ခြေလေမွတ်မှန်တာတော့ကြည့်လို့မကောင်းလားကောင်းပါရဲ့အဲ့ဒါဆန်းကျေတဲ့ပကြီးသေးအတက်လည်းပဲဒီလိုပဲစကြအောင်လုပ်ပေးနေအထူးမွတ်မှန်နေတာဒီလိုပဲအခုခန္ဓာကားကကြည့်တော့အတိပါကောင်းပြီအတိပါမှမသိအောင်ဆိုပြီးတော့ဆန်းကျေအောင်အထူးသဖြင့်မွတ်မှန်ခြေလေနေဆန်းကျေအောင်အထူးသဖြင့်မွတ်မှန်ခြေလေပြုလုပ်ပြီးတော့မလှဘူးလားလှပါရဲ့နေတဲ့ကြံမကောင်းလားကောင်းပါရဲ့အေးအဲ့ဒီနေတဲ့ကြံကောင်းတယ်ဆိုရင်အာယုံကသူ့ပါပဲသူ့ပါပဲလို့နော်မှန်ပါရဲ့ဗျာဟုတ်ကဲ့မှန်ပါရဲ့ဗျာဒါသုဘန္တိစိတ်တံဝိသေသတ္တဝအိတ်ကအာရမဏသုဘံသုဘန္တိသုဘဟူဒီကစိတ်တံဆန့်ကျင်အောင်ဝိသေသတ္တဝအထူးပြု၍စိတ်တံဖြစ်သက်ွယ်သောအာရမဏအာယုံဒီသုဘံသုဘမိအဲ့ဒီပါဠိလေးများကိုးထားရအတ္တိပါဆိုတာဘာလဲဟာသုဘဆိုတာဘာလဲဟာဒါကြကြောจิตတွေကောပါပြီးပြီးတက်လာပြပြတက်လာတပေတာနာကြကြတော့လဲဝမ်ပတ်တကာရှင်းပါပြီလေသဝုတောက်တော့ပုဂ္ဂိုလ်နေတဲ့ပါကပတ်မှန်ကန်ကြည့်ကြတော့လေပတ်သွားကျူးကြောက်လာညာပါတမတာဒီလိုမှတက္ကရာဆရာကြီးတွေကပြောပြီးသူလည်းပဲသိမှာပုံနော်မှန်ပါရဲ့ဆရာဒီလိုလုံခဲသူ့ပါဆိုတာပါလေသူ့ပါဆိုတာငါ့ဗန်ဗုဒ္ဓတိမာဒါကြီးဟုတ်လားမှန်ပါတယ်ဗျာ။ဘယ်စောရမသိလား၊သူ့ပါဆိုတာဘာလဲဆိုသိ။သိအောင်။အေး၊သိဘူး၊သိ ok နော်။မှန်ပါတယ်ဗျာ။အမှန်ကတော့ဆက်ကြအောင်အထူးပြုဖြင့်မွမ်းမံထားတဲ့အာယုပါပဲတဲ့။ငကူနေမဟုတ်ပါဘူးတဲ့။ဟုတ်လေ။မှန်ပါ။အေးဟုတ်။ဒါဆက်ကြအောင်အထူးလုပ်ထားတဲ့အာယုပါပဲတဲ့။တစ်တစ်ပြကောင်းတဲ့အာယုပါပဲတဲ့။ကြည့်လို့ကောင်းတယ်ဟဲ့၊ကြားလို့ကောင်းတယ်ဟဲ့၊နားလို့ကောင်းတယ်ဟဲ့၊စားလို့ကောင်းတယ်ဟဲ့၊ထိလို့ကောင်းတယ်ဟဲ့။အားရအောင်ကံကုန်ပြီအပြူရွားပြင်ခေလေမွန်မှပြုပြင်ပြတာထားတဲ့သဘာဝနော်မှန်ပါရဲ့ဗျာအဲ့ဒါမှပြုပြင်မှုသဘောနားမလဲရင်မပွဲကြည့်ရဲ့အခါကျတော့တတ်တဲ့ထွက်လာတဲ့မင်းသမီးတို့မင်းသားတို့တေးကြကြည့်လှောက်လားလှောက်ပါရဲ့စိတ်ကြတယ်မို့လားစိတ်လှောက်ပါမင်းသမီးတွေကစိတ်ကြတယ်မို့လားလှောက်ပါရဲ့မင်းစိတ်ကြတော့ခင်လေးမကြောက်တာလည်းငါတကားပြုလူမကနတ်မပြဟဲ့လှောက်လိုက်အောင်ပြီတက်ပြင်ကအဲ့ရတာသွားကြည့်တာဒီလိုဟုတ်လားဟုတ်တယ်မဟုတ်လားမဟုတ်နိုင်ပါဘူးဟုတ်တယ်ဒီကိုသဘာဝကျတော့ဒီလိုမလှပြန်ဘူးရဲ့ဒါရဲ့မတိညာကြီးကလှနာပါတော့ဆန့်ကျင်အောင်အထူးပြုကျင်တာတာမွတ်မှန်တာနော်မှန်ပါရဲ့ဆရာဒါသူ့ပါပဲဟုတ်ကဲ့လားမှန်ပါရဲ့ဆရာအဲ့ဒါသူ့ပါအသေးသေးလေးပတ်ဒါကြောင့်တို့နိဗ္ဗာန်တာကြီးကျတော့အဲ့လိုအများပြပြပြပေးမှလှတယ်ဆိုတော့တဘောဟုတ်သေးလားမဟုတ်တော့ပါဘူးပြရပြင်ကြောင်လူသေးတယ်မပါပါဘူးပါဘူးတကယ်ဖြစ်ပြီးနောက်ဘရောပြဘူးနော်မှန်ပါရဲ့ဗျာတာရရှိတယ်တဲ့ကွာနိဗ္ဗာန်တတ်ရှိကြတော့တာရရှိရဲ့အဲ့ဒီနေရာလည်းပဲ
ตาระเนี่ยดีแต่สภาวะนิสสาตาระชีเดทุกขตาระชีเดอัตตตาระชีเดทุกขตาระชีเดเอถ้ามันไม่ซื้อมันมีปิสิเดสุดะเป็นซ้อเกคณะเบรมาจารย์อย่างนิพพานดังนิพพานอนันตังลุพ้นตาระนะอันตะอนันตะอันตะทรงโดตบอดินะโหอนันตะอทรงมีอนันตังติอันตะวุริจัตตะอนันตังอนันตังติอนันตหุติกาวะนิพพานหุติกาอันตะวุริจัตตะอทรงตบอดมาเกสิทธิ์ติอภิเจ้าอนันตอนันตติอีอทรงสุเรตบอดทรงลงเกณฑ์เรนิพพานตัจจะเนาะมามาเลยครับเบจิงาสัจจิเบจารอทรงลิเมเบจิงาสัจจิเบจารอเป็ดลิเมเลยบ่ต้องสิสิอ่ะบ่สิอ่ะดานิพพานะตัจจะรอนิสสะเตยะเนี่ยโหตัวนิสสะนิสสะเตยะดูวะเตยะตัตตระเตยะตะเกณฑ์เนี่ยเตยะเอริจะมาเปียวเสียก้องเนาะมามาครับดีจะมาตะเกณฑ์ฉันตาผู้ที่เนี่ยตุ้ยจาเป้ดาวดูอธิบาสิบาสิเลยตะบาวานี้ควยสิดีจะละปัตตะตาเออปาลีนี่แหละญาณဒီကညာယူတာပေါ့။ဟောသူ့ပါဆိုတာဒါခေါ်တူ။ဒါကြောင့်လည်းပဲသူ့ခန္ဓာကဝတိဟူသောအဘိဓါကောင်းကြီးသူ့ပါလို့ထင်ထင်နေတာ။ဒီအိဋ္ဌာရမဏဆိုရဲအိဋ္ဌာယုံလေးဖြစ်လောင်းအထူးပြုပြီးတော့မောမှန်ခြေလဲပြေးနေတာကိုပြုပြင်ပေးနော်။မှန်ပါလားဆရာ။ဒါကြောင့်ခန္ဓာကဝကောင်းကြီးဒီအဘိဓါကောင်းကြီးမှမတည်။အခုတော့ဒီပြုပြင်မှုလေးဖယ်လိုက်သမ်းတာပြိဘောရဖယ်လိုက်သမ်းတာဆိုတာအဘိဓါကောင်းကြီးပေါ်လာပေါ့။ပေါ်ဘူးလား။ပေါ်လာ။ဒီပေါ်လာ။ဒါကြောင့်မိမိတစ်ခုလုံးကို32ခုတာလာနဲ့မခွဲပဲနဲ့အငင်းအဖြစ်ဒီတိုင်းပဲကြည့်ကြည့်မိမူရဲ့ဖန်ကူတဲ့အတိုင်းသားမနေ့ကမပြုတ်ပြမယ်လေပြိဘောရခွာလိုက်နော်မှန်ပါရဲ့ဗျာခန္ဓာကိုယ်ရဲ့အဘိဓမ္မာကိုသိမလားဟုတ်လားသိလားပါဗျာလူဒီကောင်နဲ့လူလူကလူမကိုက်ဘူးလူမတွေ့ဘူးလူမကြည့်ဘူးလူမကြည့်ချင်ဘူးနော်မှန်ပါရဲ့ဗျာစိတ်တုံ့ကြောရယ်ကောင်းအပုံနဲ့တထောင်တော့နဲ့ဒီသာကြည့်ပါဘူးလားခွန်လားအလုံးမမဟုတ်သေးလို့ရှိရင်တားတဲ့စိတ်ရှင်မှလည်းဆိုလို့ရှိရင်ဒေတာလုံးမှာနတ်ကတန်တာလည်းသောဆိုတဲ့တစ္ဆပြေကကမ္မထာနဲ့ခွဲတားတဲ့စိတ်ရှင်32ခုတန်တာနဲ့ခွဲအမဲကောင်ဖြက်ပြီးတော့အတွဲအတွဲနဲ့ပုံသလိုအစုစုပုံသလိုလို့ပထဝီဓာတ်20နဲ့အဘောဓာတ်ပါပုံအစုပုံလေးတွေပုံပြီးတော့ဒေတာကြည့်တာသက်ဆုံးတရားညွှန်ကြားပြအလွန်ကောင်းပုဂ္ဂိုလ်တော်လည်းလုံးဝကြားမြတ်နော်မမရဲ့ဗျာအခုလိုတွေးရတဲ့အတိုင်းပုံထားတဲ့အခါကျတော့နှစ်သက်ပေါ်လည်းမရှိတိုက်ပြခင်ရလည်းမရှိ၎င်းအသားတွေစုပေါင်းပြီးတော့ခန္ဓာပစ္စည်းကကြရဘူးတော့အနေအချင်းနေခြင်းအခါတုန်းကတော့လှရဲကျောရဲအသားပြူရဲညိုရဲမျက်ကုံးမျက်လုံးကောက်နဲ့အရာမောက်ပဲလို့နဲ့လူပြောနေနေတယ်လို့ခုတော့အစုလိုက်အစုလိုက်ပုံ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 ပြီးတော့တွားဖြစ်သူပြည့်ပုံထားတဲ့အခါကျတော့ဒီလိုမဟုတ်တော့တင့်တဲ့ကူတွေပါရှိအဘိဓါအစ်စ်ကိုပေါ်ထွက်လာနော်မှန်ပါပါဆရာအေးဒါကြောင့်အနည်းဆုံးအဖြစ်ဒေတာလောကနတ်ကတန်တာလို့ဆိုဆိုရဲဒေတာကစတသတိနာဂုကြောင့်တော့တသပိစကကမ္မထာတိအဲ့ဒီငါးခုပဲပွားများလို့ရှိရင်လည်းပဲကမ္မထာနဲလို့များအထင်မြင်မသေးပါနဲ့အာတော်တရားကုန်ခံလို့ယဟန္တာတုတ်တုတ်ကြီးဖြစ်နေတဲ့တရားကြီးပဲနော်မှန်ပါတယ်ဆရာပြီးတော့မှတို့အဘိဓါကံနဲ့ပတ်သက်ပြီးတော့ကြားလေကြားတာရှိတဲ့ဘုရားလက်ထက်တော်ကဆရာဇီဝကရဲ့နမအငယ်ဆုံးတီးမာတို့သုံးဝတ္ထုနော်မှန်ပါရဲ့အတ္တပါအဘိဓါရှိလို့လူကောင်း7000ကျော်ဆရာသူတရားများရသွားတဲ့ပွဲကြီးပေါ့အဲ့ဒီဝတ္ထုကြောင့်ဆရာပြီးတော့မှအတ္တပါပြပြီးတော့မှတခါတို့ပုတ္တဇဉ်များအမှားဆက်နှပါဆိုရက်အမှားတရားတွေတခါစုဆောင်ပြဝိပန္နလောကတရားဆက်နှပါနော်မှန်ပါရဲ့ဗျာအဲဒီအမှားတရားဆက်နှပါပြပြီးတဲ့အခါမှာဒုဝိပဿနာဉာဏ်7ပါးဒီစကြဟုတ်လားမှန်ပါရဲ့ဗျာရသပြကုရမတက်တော်တရားရှိတဲ့အခါတုန်းကယာကျူပြေမှာဆရာဇီဝကရဲ့နမအငယ်ဆုံးတိရိမာဓမ္မနာချောဥနာတာအတော်လာတော့ပြောကြံပြီလူမကနမဗျာနော်မှန်ပါရဲ့ဗျာဘယ်တိုင်းဘယ်ကြီးမှမရှိဘူးကြီးတိုင်းနမ်းတိုင်းတိုင်းကနေကားရီအများကြီးရှိပြီတဲ့ဘယ်မှမကြံမရဘူးတဲ့အတော်ဆုံးလာဆုံးအတော်ဆုံးအလာဆုံးဖြစ်နေတော့ဟိုတိုင်းကြီးကရှင်မေကလိုခြင်း
ဒီတိုင်းကြီးကမင်းသားကလိုခြင်းပူတိုင်းကြီးကအမတ်ကလိုခြင်းဒီတိုင်းကြီးကမြို့ဝမျိုးသားကလိုခြင်းဟိုတိုင်းကြီးဟိုတိုင်းကြီးကတစ်ခြေတစ်ခြေကလိုခြင်းလိုကြရတာလို့နော်မှန်ပါတယ်ဗျာအမျိုးမျိုးအဖြစ်ကြောင်းလာပြီးတော့တောင်းရတယ်ဒေဝသားကမင်းကြီးကစဉ်းစားတယ်ဘယ်တော့လာတယ်မိခရီးကလည်းမရှိဘူးတဲ့ကြီးတဲ့နာမည်နိုင်ငံတွေကကြားကြည့်တယ်မှမရှိဘူးတဲ့ဒါကြောင့်ကြီးတဲ့နိုင်ငံတကာကမေဆုရာဇာနဲ့တကွပတိပိကျေကုံတယ်မှမလန့်အတ္တတသူတို့ပဲကြောင်းလာပြီးတော့တောင်းလာစကားလည်းပြောဆိုကြဒါရီခွင့်ပေးလို့လည်းအေးကူကအကြောင်းမြင်ဘူးဒီတော့ဘယ်နဲ့လုတ်ကလေးလို့စိတ်ကူးပေါ်လာတို့ပြုတို့တိုက်ကြည့်ကြီးရဲ့ကြက်ပြီညာကျူကြည့်ကြီးရဲ့ကြက်ပြီကြက်ပြီတောင်းပေါ့ကွာအလှကြက်အဲ့ဒါသဘာဝဟုတ်လာတော့နိုင်ငံတကာသမုတ်လာတာပေါ့ကွာနော်မှန်ပါရဲ့ဗျာဘုခိလညာမေရိုးတွေလို့ပါသေးလားမဟုတ်ပါဘူးတို့ပါပါဘူးအလိုလိုကြောကြလားနော်မှန်ပါရဲ့ဗျာတကယ်လဲလားတကယ်လားတကယ်ကြောကြလားဒီတော့ပင်သရမင်းရဲ့စင်စားရဲ့ဘေကုမန်က၎င်းတို့ရဲ့အလိုသဏ္ဍာန်ပြပအောင်ပြလို့တန်းလို့တော်မှာမဟုတ်ဘူး။ဒါတို့ရာဇူကြီးကြီးမှာကြီးကြီးရဲ့ကြက်တွေတော့အနေအားဖြင့်ထားလိမ့်မှာပဲ။ပြရအလှလည်းတစ်မျိုးပဲ။ဒါကြီးကြီးရဲ့ကြက်တွေတော့ဆိုပြီးတော့ထားတော့ကြီးကြီးရဲ့တန်စားအမှန်တရားနော်။မှန်ပါရဲ့ဗျာ။သူရှိတဲ့တိုင်းဒီကြက်တွေကိုရှိပြီးဒီမှာပြီးမှာပြီးမှာလေအတန်းနဲ့ကြည့်ရလာကြအဲ့တော့သူ့မှာအဖိုးစားနဲ့ထားတယ်ဒီတိုင်းကလို့ဖြစ်ဘူးအဖိုးစားနဲ့ထားတာကတညတာအလိုရှိလို့တော့ပိရိမာလိုပါတယ်ဆိုလို့ချင်းတစ်ထောင်အတရားကောင်းပေးရနော်မှန်ပါရဲ့ကွာအနာတဲ့ဒီလိုထားပါဘူးကဒီလိုမထားလဲလူပဲရွက်ဖြစ်ကုန်ပါဘောနော်မှန်ပါရဲ့ကွာဖိုးလို့နဲ့ကန့်တတ်တာတော့တန်းနေတယ်လူလာပေါ့ကွာမတန်းနေလို့နေပေါ့အဲ့ဒါပိရိမာအလိုရှိပါရဲ့တညဆိုလို့ရှိရင်တစ်ခါတနေ့တွင်တစ်ခါဒီလိုကမ်းလာကြတာဗာပြီးလို့လှတော့တော့နဲ့အတန်းနဲ့ကြီးရတောင်းကြရကြတော့ဒီလိုသားလို့ပြေဘူးဆိုပြီးတော့ရာဂျူကြီးကြီးတိုင်ကြီးရဲ့ကျက်တည်မင်္ဂလာဆောင်တဲ့အနေအချင်းကျက်တည်ဆောင်ဖြစ်ဒါကြီးတန်းစာတပွဲဒါသူ့ကြီးတန်းစာကြီးဤတန်းစာကြီးတန်းစာကနေနောက်ကာလရွေတရတော့ကြည့်တာသာကြည့်တာတာနဲ့ခုတော့ဖြစ်တရားဖြစ်တယ်။အကြီးကြီးလည်းယူလေရတယ်နော်။မှန်ပါရဲ့ဗျာ။ဖြစ်တရားဆိုတဲ့ခင့်နဲ့လည်းလိုက်ပါပြည့်ထားတာဒီကြိုင်။ဟုတ်လား။မှန်ပါရဲ့ဗျာ။ပြည့်ရတာကြိုးပါဘူး။ဂုံမသေးပါဘူး။ဂုံမငယ်ပါဘူး။ရှင်မေကိုယ်တိုင်ပျောက်စားတာ၊ဒိုင်းကြီးတော့ပျောက်စားတာ။ဒိုင်းကြီးရဲ့တန်စာတပွဲဆိုပြီးတော့ကြည့်တန်စာဒီလိုခေါ်တာ။တို့နာနာတဲ့ခါကြက်ရဲ့ပုံနဲ့ဝရဏသရူသားတို့ပါရိတာတို့လေတော်လင်မယားသတ်မိသေးလားမမိရဲ့ကြာဆက်ရမ်းကြတယ်ဘာလို့သူဘာဖြစ်တော့သူတကယ်ဖြစ်ပါလေဟောဘယ်ကဘာရရလို့တကယ်ဖြစ်တော့နေရကြာနေရကြာမာရကြာလေတော်လုံးလေလားပါရိယကျွေးရကြာဟောကျွေးရလားမာမာရကြာလေသွေးမတက်ကသူပြစ်တာကြီးရတယ်ကျွေးရဖြစ်ပါလေဟလားမာမာရကြာဘာဖြစ်လို့ပါလေနေနာကောင်းလို့ပါဘယ်လိုပဲလုပ်လို့ဘယ်လိုပဲလုပ်တော့အခုတို့လို့လို့အမြတ်ဆုံးကုလို့ပါဗျာအမှန်အဲ့ဒါဖြီးရစတာအဲ့ဒါဖြီးရဖြီးရဗာညာဆုံးကုတို့ဒီနေ့ကဘယ်လိုဗာလူလို့တော့ဒေတာမှတ်တာဟေးဟောဒီကောင်းကြတော့အဲ့ဒါမင်းကဖြီးပြညာနဲ့ဒေတာဖြီးရအဲမတက်ကိုမှတ်လောက်သားလောက်ကဲထုံးထုတက်တယ်တာရကတွေမင်းအဲ့ဒါဖြောက်ကြည့်ဟမ်ပါရိတာနဲ့ပေါပုံနာသင်္တာရိပုတ္တရာကုရောညာညီရောတာသမဘာထလာလို့မနဲ့စောစောညနေတိရေတို့တပူတို့ဒီနေရာလားအလူခန္ဓာမမိသေးလားမမိကမမိပါဗျာအမမမိတော့ပတ်ပြီပါမိတ်တွေတို့ပေါ့ပြောတာဟုတ်ရဲ့ဩဟောပြီးတော့ပါရိတာမိမကလည်းအိမ်ကပြန်လာတော့ဓမင်းကိုလေယောက်ျားကိုဓမင်းပေါ်အောင်လာတဲ့အခါအိမ်ကလာတဲ့အခါရှင်သာရိပုတ္တရာတွေ့တဲ့အခါကျတော့နှစ်ခါစားတော့သွန်းတယ်တခါလည်းလောင်းတယ်ဘုလားမှန်ပါရဲ့ဆရာအဲ့ဒီကုသိုလ်တွေကနေဒေသနာမဝရင်းကကျိုးပေးပါတာမဟုတ်လားမှန်ပါရဲ့ဆရာအမလေးရဲ့ဒီဝတ္တုတုခလုံးတော်ဖြောက်ကြည့်တယ်ကွာနော်
ဒီမှာတပံပူဇာမတ်တာဆိုတဲ့ဥစ္စာလေးပဲရှင်းအောင်ပြပါဦးကဒီမိုက်တယ်ကောင်ဖြောက်အောင်ပြဘူးကနော်မှန်ပါရဲ့ဗျာပတ်တာလေပတ်တာအေးအဲ့ဒီလေထွန်စားတဲ့လေရုံသားလင်မယားညီကြီးကကျွေပြီးတယ်ဆိုတဲ့မောင်ကုံနာတို့ပါရိတာတို့သမီးလေးတယောက်ကြီးသမီးတရားဥဒ္ဓရာအမနာလာသူတို့တတိဖြစ်သွားတဲ့အချိန်မှာပဲသမီးတရားရဲ့အချိန်တားအရွယ်ရောက်အပြူပေါင်းလေးဖြစ်နော်မှန်ပါရဲ့ဗျာသူတို့လည်းတတိရာထူးရတို့ဒီနေ့ကတတိယာတုပြီးတော့တတိအဆောင်ရောက်နဲ့တတိအခါနာနဲ့တတိအချမ်းရနဲ့ဆိုသူတို့ရဲ့တရားသိင်းနဲ့ကြာကြာနာလာဖြည့်တော့မှဒီနေရာမှာအာရပါတုတစ်သက်လုံးကသုမနာတတိကံသေနာဘဝနဲ့လာခဲ့ကြတာအခုတော့အထုတ်တတိဘဝတတိစီရကြမိတ်ရလုံးပြေကူးရဲ့တတိဖြစ်လာတာလည်းပဲသူကိုရဏကြီးရှင်သာရိပုတ္တရာကိုရမြချင်းမြင့်လို့ရှင်းတော့လို့တတိဘွားရောက်လာတာဒရဏသုမကုကျေးဇူးမမေကောင်းခွဲ့ဖရာတရားတန်ကတို့လဲထိုးတေရောက်ပြီနေရာတိုင်းချင်းလဲပြင်းလို့ရှင်းလို့ပြီးကြပြီဒီတော့ရှင်းမစွာတို့အမုံများဆုံးဆိုတဲ့ပုလို့လောက်ကြတို့ဖရာကုရမြအမှုရှိတဲ့သင်္ဃာတော်900ပဲ့ခொနည်းပန်လို့ဒီမှာမုံများတော့ခဲဝဲပေါ်စေချူချင်းရတာအပြားကြလူဝဝတ္တအစုစုတို့နဲ့အားရပါရပေါ့ကနော်မှန်ပါရဲ့ဗျာဘေးလို့မကန်သူလို့မကုန်ဆိုရက်ဘဝမျိုးရောက်နေတော့သူတို့နဲ့အားရပါသူလည်းတန်းလိုက်ကြအဲဒီခொနည်းပါလို့ညဆောပြကိုရောပြတဲ့တကွာနောက်ပါသင်္ကန်900ဒီမှာလာပြီးတော့ဖုံဖုံပွေအနုမောဒနာတရားကိုနေ့ကျော်ပြခေါ်ပါများတော့တားပြီး၃ရက်ကျော်ဘယ်လောက်ပြတန်ဖို့ရှိသေးလဲသူသတိလက်ဖြင့်မောင်ပုံနာသောတပတိပညာယပတိရောပါရိတာသောတပတိမညာယသမိအပြေပေါက်ကလေးဥဒ္ဒရာသောတပတိမညာယသောတပတိဖြစ်နော်မှန်ပါရဲ့ဗျာအားကြတယ်မကောင်းဘူးကောင်းပါရဲ့ဒီကွာအဲ့ဒီလိုပဲဒါကြတဲ့သောတပတိကဖြစ်ဖြစ်သွားကြည့်ရင်တကယ်ဖြစ်ဖြစ်သွားကြဘယ်နဲ့လုံးဖြစ်အောင်ကိုလုံးဝမသိဖြစ်လူလည်းပေးကန်နေတာနော်မှန်ပါရဲ့ဗျာဖြစ်ဘူးကဒါကြတဲ့အဲ့လိုပဲဖြစ်ဖြစ်သွားကြတဲ့တရားနာလိုက်ရင်သောတပတိမညာယသောတပတိအရိယဖြစ်ဖြစ်စီကျင်တယ်ဖြစ်စီကျင်တယ်ဘုရားလက်ထက်ကတော့အားကြပြပဲလို့ကိုရောမြခေါ်ပြတော်မူတဲ့တရားဘွယ်ဘွယ်ဆိုတရားချလိုက်ဒေသနာဝတ္တနေပူဇနာသောတပတိဖလာကြီးကြီးပါမူနေသူဒေသနာဝတ္တနေတရားတော်ကြီးအဆုံး၌ဘွာတရားချတော့အခါလိုက်အခါ၌ပူဇနာများစွာခုသောသူအပေါင်းတို့သည်သောတပတိဖလာကြီးကြီးသောတပတိဖို့အစရှိသည့်တို့သို့ပါမူနေသူရောက်ကြလေကုန်၏သတ္တပတ္တိယစေတသောတာပန်တဂရကအနာကယဟန္တာအကြောင်းအများဖြစ်ဒီကူပါအတုလိုက်အပြုံလိုက်ပြီနော်မှန်ပါရဲ့ဗျာဒါသောတာကြည့်ပြီလေအဲ့ဒါဒီတရားတစ်ခွဲတစ်ခွဲမှာတရားချလိုက်ဒီမဉ္ဇဏ်ဘုံညာအတုလိုက်အပြုံလိုက်ထောင်ပေါင်းများစွာတောင်ပေါင်းများစွာတစ်ချက်တစ်ချက်ချင်းနဲ့ကျွတ်တန်းဝင်မတရားဘူတရားတွေရသွားတာအကြံတော်မကောင်းလားမှန်ပါရဲ့ဗျာအဲ့ဒါလွန်ခဲ့တော့အတိတ်ဘဝတော့ဒီလိုပဲသူတော်ကောင်းခေါ်ပြောတဲ့တရားတစ်ခွဲမှာတထောင်ပဲတထောင်ပဲတသိမ့်ပဲနဲ့ဝါဝမနာကြဘူးလားနားပါရဲ့ဗျာနားတော့ခိုးတဲ့ပုဂ္ဂိုလ်ခိုးလိုက်တဲ့တရားတန်လေးကြီးမိမိညာထဲမှာတက်ဝင်တက်ဝင်သွားတော့ရှင်ညိုစိတ်တရားတရားလေးကြီးပေါ်ဦးလားပေါ်ပါရဲ့ဗျာတပိုင်းနဲ့ပေါ်ပါနော်မှန်ပါရဲ့အေးအဲ့လိုတပိုင်းနဲ့ပေါ်ဘူးတဲ့ကန်တူအကျိုးပေးတွေစုစုပြီးတော့ဒီမှာတရားတစ်ပွဲတစ်ပွဲမှာကျွတ်တန့်အတူတူတပိုင်းနဲ့ဝင်သွားတာဟုတ်ပါဟုတ်ကလားမှန်ပါရဲ့ဗျာဟုတ်ပါခလားမှန်ပါရဲ့ဗျာဒီဟုတ်တယ်ဟုတ်တယ်အဲ့ဒါကုသိုလ်ကဒီတိုင်းအတုသူအကုသိုလ်ပဲကဒီလိုပဲတပ်ပွဲကြီးပဲပြနာမည်ကြီးကြီးလိုပေါ့ပိဋကတ်ညားဦးလားညားပါလားဗျာဟာဟိုကဘ ਹੁ တယုတ်တွေအယုဒ္ဓနာတ္တတွေပြောလိုက်ဝါနဲ့ဒီတိုင်းနဲ့ကြားလိုက်ကြားဦးလားကြားပါဘေးကြဟိုလည်းစေတနာရဲ့ဒီတိုင်းနဲ့မတော်ဘူးလားဒီတိုင်းနဲ့ပါအေးဒီတော့ကုသိုလ်ကောင်းမှုစေတနာဒီတိုင်းနဲ့သွားကြလို့ကံလူအကျိုးပေးအနေအချင်းတစ်ချက်ပြလိုက်ရဲ့ခန္ဓာနဲ့မဉ္ဇဏ်တကြိမ်နဲ့ရကြတယ်လို့အစုလိုက်ကြုံလိုက်နော်မှန်ပါရဲ့ဗျာဘုန်းတော်အကုသိုလ်ဆိုတဲ့အယုဒ္ဓနာတ္တမဟုတ်တဲ့ဇာတိကြားနိုင်အကုသိုလ်စိတ်ကြီးနဲ့ဝါနဲ့ဝါနဲ့စေတနာအပြိုင်ကြာစေတနာတူလေးတခုတော့ကွာအကျိုးအတူပေးတော့ဘယ်နဲ့ဖြစ်လဲပေရာမသမဝါမစနစ်နဲ့အစုလိုက်အပြုံလိုက်နော်မှန်ပါရဲ့ဗျာမြင်ဘူးလားမြင်ဘူးပါလေဘယ်မြင်ဘူးကာမိုင်းမုန်တီရဘယ်နဲ့ဟောဗျာကာမိုင်းမုန်တီရ
ကျန်တဲ့ဘာမှလည်းပြောရတဲ့ကောင်ဘူးကွာခီးပါတဲ့လူတွေတုံလို့မလုပ်ပါနဲ့ဟာကာမိုင်မုတ်ကြည့်ဆိုတာကတယောက်တယောက်3-4ယောက်ပေါ့ဟာတော့ပါတော့အစုလိုက်ပြောလည်းမဟုတ်သေးပါဘူးတမဝါမစင်းနေတဲ့အစုလိုက်ပြောလည်းရေးသေးတယ်ဆိုတော့မတွေ့ဘူးပဲဟူကွာမင်းကတော့ဥစားဘူးလားမဟုတ်ရဲ့ဟာငါတားဥစားဘူးလားမဟုတ်ရဲ့เออแกเอาซาอูล่ะมาอูล่ะถ้าซาอูได้พอได้เนาะมาได้ไก่แต่เราจะจองลงได้ซาอูล่ะฮะอะน้องจองซาอูเดี๋ยวเก็บรู้ได้ล่ะเก็บรู้อ่ะไอ้จะจองได้สิได้อุนี่ยีซากว่ายีเนี่ยเอาก่อนฮะใต้ยาล่ะยาได้เอ๊ะกระตะล้อมมาอีอ่างะเหมียลิใต้ไล่เจซุยเว้ยกระตะล้อมมาอีจะหล่นอะแท้อ่ะอุนี่เลยเว้ยตีบ่ฮอดล่ะมามาได้จ้ะကံလူကျိုးဘူးလားကံလူကျိုးရဟေးကံလူကျိုးပြီကြောက်ကြကောင်းလိုက်တာလို့မင်းလူဖြစ်နေတော့မြင်တာဟုတ်ကွာလူဖြစ်နေဆိုတော့တို့ဗမာပြည်မှာတော်တော်ရှားတယ်ဘကုတ်ငင်းလုံးတော့တခါကျွလိုက်ဘူးတဲ့အစုလိုက်ကျွလိုက်နော်မှန်ပါရဲ့ဗျာဒီမှာတော့တော်တော်ရှားဒါရဲတို့နိုင်ငံသားသာသနာပြည်မှာထွက်နေတဲ့နိုင်ငံလေးကြတော့ကြားပါလိမ့်မင်းတို့နားလဲကြားတာတင်းစားတဲ့ပါတာအစုလိုက်ကျွလိုက်ညာပေါင်းများစွာထောင်ပေါင်းများစွာတောင်ပေါင်းများစွာပင်လေရီတွန်းလို့ဘေကနာဖြင့်ဘယ်လိုဖြစ်ကုန်ပေါ်ဦးမဲအိမ်မဲဖြစ်ကုန်ပေါ်သေတာကပင်တရားနော်မှန်ပါရဲ့ဗျာရေကျိုးသွားတာဘယ်လောက်အစလိုက်ကုန်လဲတူလားတူရဲ့ဗျာလွန်ခဲ့တဲ့နှစ်နှစ်လောက်ကပဲတူအိန္ဒိယကြီးများတောင်ကြီးတွေအာကြီးမိုးတွေအားကောင်းပေးလိုက်တာဘယ်လောက်ပြန်များလဲဆိုတာတေးကြကြီးတို့ဗမာပြည်မှာတလောက်တော့ကြောက်ကြလန့်ကြကောင်းအောင်တော့မတွေ့သေးဘူးလူရရလည်းနေတယ်ကူနော်မှန်ပါရဲ့ဗျာအဲ့ဒါအကုသိုလ်ကံလည်းဒီတိုင်းသွားတာပါပဲကွာတဝါဝါနဲ့စေတနာပြိုင်လေးတွေစေတနာပြိုင်လေးတွေလူရက်ကဇက်ကုန်ပေါ်ပြက်လိုက်ဒါပြိုင်တဲ့တိုင်းနဲ့အဲ့ဒါကျတော့ကျူဝက်ကြိုက်ကြတော့လက်တူရတာပုံအတူတူနော်မှန်ပါရဲ့ဗျာစေတနာတူလားတူတူပါအေးစေတနာတူဒီလိုပဲတရားဟောရတယ်ပဲသံဃာများဆိုသံဃာများဆိုသူတော်ကောင်းတရားခေါ်ပြောနိုင်နေတဲ့အခါမှာမိမိတို့ညာလဲအသိဉာဏ်လေးနဲ့တစ်ဖြတ်ဖြတ်နဲ့ပေါ်စေတနာတူလေးတွေမနေဘူးလားတူပါရဲ့ဗျာဒီဒါရောဒီလိုကုသိုလ်ကောင်းမှုစေတနာဒူလေးတွေကြတော့တကယ်သူတော်ကောင်းအစ်စ်တင်တဲ့တွေ့တဲ့အခါတပုတ်တကာတာနာကျိုင်းကနေပြီးတော့ဈာနာကြီးသည့်အဆုံးမှာမညာဖုန်ညာနိဗ္ဗာန်ချမ်းသာကိုတကြိုင်နဲ့နော်မှန်ပါလားဗျာရကြတောင်းအာဟောကြကောင်းအစုလိုက်ကြုံလိုက်ခုနအကုသိုလ်သောလေးတွေနဲ့ကံတူအကျိုးပေးဆိုတာကြတော့တကြိုင်နဲ့ပေးကြရဲလို့မရင်မတွက်ရအောင်နော်မှန်ပါရဲ့ဗျာငါဥကြီးကြည့်စားမှာပေးကြကြငါဥကြီးကြည့်စားငါးမိုင်ဒီကောင်ဖမ်းလိုက်လို့မိသွားပြီဒီမှာငါးမိုင်နဲ့အသက်ကုန်းတော့အတွင်းကမရင်မတွက်နိုင်တဲ့ဥလေးတွေလည်းအကုန်လုံးခန္ဓာကျွေကြရောတရားနဲ့မနေဘူးလားတရားနဲ့ပါဒီသမဏကြောက်ကြကောင်းဒါကြောင့်တော့ဒီနေ့တို့ပုတ္တရှင်ဘာဝမကင်းစားလို့မနေတာလို့မဆောင်တာလို့ပြောမိပန်းကြီးသူပြိုင်လဲပြုတ်ဝဲရှင်ပဲသွားတယ်သူပြိုင်လဲပဲမကြည့်ရရင်တဏှာကြည့်ရရင်ပါဝနာသူတဲ့စိတ်ကလေးတွေထားရနော်မှန်ပါရဲ့ဗျာအဲ့ဒါသွားရအရမှာအကျိုးတော့မရုပ်ပါစေနဲ့လို့ဒါကြည့်ရရင်ပါဝနာဖြစ်တယ်နော်မှန်ပါရဲ့ဗျာကိုယ်ကျင်းတော့ဝါဒိဗျာဖြင့်ကိုယ်ပထမဆုံးတော့ဓမ္မတာပြုံမှုရကောင်းတဲ့တပါးတော့အခန့်ကြီးရတော့ရှင်ရှင်လန်းလန်းနဲ့ချမ်းသာတဲ့အခန့်ကြီးကြရဘူးလားရပါတယ်လူလောကလူဘဝဖြစ်ပုံကြီးစကုံပေါ်တင်ပြခြေပိုင်းကလူမှုရေးရာတို့နေရေးခိုင်ရေးတို့တာရေးဝိရေးတို့ညာဇွန်ကြောင့်လေးတွေနဲ့သူ့ဇာတုနဲ့သူပေါင်းနေဆက်ဆံရေးတို့နေရေးမရရေးတာရေးခြေပိုင်းကတော့ပြောကြအောင်ကောင်းလားကောင်းပါရဲ့တော့ကြတော့သခန်းလက်ချလိုက်ရောမင်းသားရောမင်းသမီးရောမြေကြီးဆက်လက်ကိတ်နဲ့ဖြည့်လာပေါ့ဘယ်လိုမို့လားမှန်ပါရဲ့ဗျာအပူတိုက်ဟုတ်လားမမရပါဗျာတခါကြောက်ရတဲ့နောက်အပူလိုက်မို့လားအပူလိုက်ပါဗျာအဲ့ဒီမှာခြေဘက်ကတဟန်းနဲ့ရဲလို့တွန်းလို့ပြီးတဲ့နောက်ပိုင်းမှာအောက်လိုဆိုရင်အားပြောင်းအဲ့ဒီအပူလိုက်ဆိုတဲ့အပူကတခါလွမ်းညပြန်ဟုတ်လို့နော်မမရပါအဲ့ဒီတက်ကုန်လို့ပဲလူကုန်ရောက်ရောက်နတ်ကုန်ရောက်ရောက်ဗြမဘုံရောက်ရောက်အပင်လေးဘုံပဲရောက်ရောက်တတ်တော်ပါမှန်တယ်ဗျလူပြေဇက်ကုန်ပေါ်ဇက်ကတူပဲပထမပိုင်းကတော့ပြောစရာဒုတိယပိုင်းကြာပြီဆိုမှပဲမိုင်တွေကြလို့ငိုကြဖြစ်လာပေါ့ပြဘူးလားပြပါရဲ့အေးအပူနဲ့သိညာနော်မှန်ပါရဲ့ဗျာဘယ်ဘုံရောက်ရအပူနဲ့သိညာအလုံးအခွင့်နဲ့သိညာဒါကြောင့်နောက်ဆုံးပွဲသိပြီးဆုံးအောင်ပြေတွန်းကရောက်ပြီးငိုတိုင်းဤတန်းတရားနဲ့ကြားလို့
လူလောကကြီးလည်းဒီလိုပါပဲနောက်ဆန်းရောက်ပြီဆိုတော့ငိုတန်ကြားမှာဒါရှိဟုတ်လားမှန်ပါလားဗျာဩတို့လူလောကကြီးဖြစ်နေတာဒီလိုပါပဲလားဟဲ့သန္တာကြီးရဲ့စကန်းတော်ကဒီနည်းတိုင်းပါပါလားဟဲ့သိပြည့်ပြည့်ကောင်းလိုက်တာလို့ဒုက္ခကတိတဲ့ကင်းခြင်းမှုကင်းလိုက်ဒါကဒုက္ခကတိတဲ့ကင်းခြင်းမှုဆိုတော့မညာဘုညာနိဗ္ဗာန်ချမ်းသာရမှာကင်းခြင်းပါပဲဟောဒီကနေတာဝေကလေးနဲ့ပြင်လိုက်ရအောင်နာတန်ဖို့ရှိတဲ့တညာလုံးသဟာတကြီးနဲ့ကြည်လာတဲ့အကုသူတွေအကုန်ပတ်တယ်ကွာနော်မှန်ပါရဲ့ဆရာနောက်ဆုံးတနေ့မှာဝိပဿနာဉာဏ်လေးပြင်ပြီးကြလိုက်တော်လားနော်မှန်ပါရဲ့ဆရာအဲ့ဒါကနီးလေးလိုက်လုတ်တာတဲ့အာပွဲကြီးအပြစ်မရှိပါဘူးကွာကြည်လာရင်ဘာဝနာဆိုတာတို့တော့ပွဲပေါင်းမှာပွဲရမထွက်ပဲလည်းမနေကြပါနဲ့ကွာနော်အဲဒါကြောင့်အဲ့ဒီဥဒ္ဒရာဆိုတဲ့သမီးလေးကအပြူပေါက်ပေးရအောင်နောက်တော့ဆူကြပါစုခွဲသူတို့ကျူးမဆွဒီကအဖြစ်နဲ့နေလာတဲ့သူမနာပတိကြီးလဲသားတယောက်ပါရှိနန္ဒမောင်နန္ဒပတိသမောင်နန္ဒနော်မှန်ပါရဲ့ဗျာဒါတော့သူမနာတတိကလာကြောင်းလာနေမောင်ပုံနာတို့ဗာရိတလို့မင်းနဲ့ငါလည်းတခြားမဟုတ်ပါဘူးငါကြည့်ပါမင်းတို့အများကြီးအလုပ်လုပ်ပြီးနေကြတယ်သားချင်းအရင်ကြလို့ဖြစ်နေအခုတော့မင်းတို့တတိရာလို့ရငါနဲ့တကယ်ချင်းဖြစ်ပြန်ပေါ့ကွာငါလည်းသားတယောက်ကြီးမင်းတို့ပြီးတဲ့အတိုင်းမင်းတို့လည်းသမီးတယောက်ပေါ်ပေါ့လားတခြားလည်းမလွတ်မားစီနေပေါ့ကွာကျေပြည့်ကြတယ်လို့သဘောထားချွေချွေချင်းကြိုင်မြတ်တယ်ဆိုတဲ့စကားလို့အရုပ်သားနဲ့မင်းသမီးနဲ့တောင်းလန်းကြစုတောင်းလန်းကြစုလို့လာပြောတော့ကြီးကတော့တဲနေရာကြဗာရိတာလည်းသောတာပန်ပေါင်မောင်ပုံနာလည်းသောတာပန်ဥဒ္ဒရာလည်းလည်းသောတာပန်ဆိုတော့အရိယာအဖြစ်ချင်းဖြစ်နေတော့တေချာကြီးသူတို့ရဲ့ထေချာအဖအရာပြုထားလေဆိုတော့ဖယားနော်မှန်ပါရဲ့ဆရာအဲ့ဒါပဲတဲ့တို့လုတ်ကိုင်းလာတဲ့ကြားကွေလာတဲ့တို့ကြီးကြီးဆောင်ဆောင်လာတဲ့သခင်ကြီးလည်းဖြစ်တာပဲဟုတ်ပါရဲ့။သူ့သားလည်းသခင်သားလည်းမှန်ပါရဲ့။ဒါပြီးတဲ့သူတို့ကတော့တို့ဘုရားတရားသံဃာဆိုတဲ့ယန္တနာတို့မှကြီးမျိုးတဲ့အစားတွေကိုသာသနာပြင်ပအင်ညာဒိဋ္ဌိကအမျိုးကိုးကွယ်နေတာလေ။မိစ္ဆာဒိဋ္ဌိအယူဝါဒနဲ့နေတာလေ။တို့ကတော့တို့အပါပြကုရောနဲ့ဩဝါဒအမြဲခံလို့ယန္တနာတို့မှအမြဲပြကိုးကွယ်စည်းကပ်နေကြတာ။ဖြစ်နိုင်ကြအကြောင်းရှိပါဦး။မြေချာအာစဉ်းစားကြကြည့်ဦးဒီဟာကြထင်ပါဘူးကလေးမှမေးစားပြကြည့်ဦးနဲ့တို့ကြီးလောက်တာနောက်ရက်ကဝိုင်းပြောကြတယ်ဘောင်ပုံနာလွဲတော်ဘောတထင်းဥပုံနာလွဲတော်ဘောဒီလိုကြီးရဲ့ယောက်ျားလေးဆိုတာတသက်လုံးဒီယူဝါဒနေတယ်လို့မဟုတ်ပါဘူးဒီလိုကြီးရဲ့သဘောမထားပါနဲ့တော်တာကြောင့်ကျင်ကြောင်းလာတာပါပဲမိန့်ကိစ္စလူရင်းပါဒီတော့ဒီလိုသဘောမထားပါနဲ့ဒီဝါဒအယူဝါဒအတွက်နဲ့ပတ်သက်လို့တော့ဒီလိုမငင်းပါနဲ့ကဲကဲကခုအရှင်သခင်လည်းဖြစ်ခဲ့ဘူးလေခုတတိဘုရားရကြတော့ဒန်းတူသာရကအမနာခင်မင်းနဲ့မိတ်ဆွေရင်းလည်းဖြစ်ပြန်တယ်ဆိုတော့တတိဥပုံနာကမငင်းလိုက်ပါဘူးလို့မိတ်ဆွေတွေကခင်မင်းရင်းလေးလူတွေကဝမ်းပြီးတော့နားကြတယ်ဒါရင်ကံပေးစားလိုက်တာပေါ့ပေးစားလိုက်ဒါနတတိသာအိမ်အပ်လိုက်ပါဒါနတတိသာဥဒ္ဒရာနဲ့အကြောင်းစီ15ရက်လဝယ်ကြတော့ဥဒ္ဒရာကသောတာပတ္တိမညာရပြီတော့သောတာပန်လေးဆိုတော့ဘုရားတရားသံဃာယရဏန္တသုမနဲ့ကြင်းပြီးတော့မနေနိုင်သေးဘူးကနော်မှန်ပါရဲ့ဗျာဖွင့်တောင်းကြတယ်ကိုနန္ဒရဲ့တဲ့ကျမတို့အဖဘုရားကိုယ်တော်များဘုရားကိုယ်တော်များကြီးတဲ့ဖူးညီနေတဲ့တရားတော်များလည်းနာကျင်နေတဲ့သံဃာတော်များလည်းဆွလုပ်ကြည့်နေတဲ့ဒါကြောင့်ကျမဖွင့်ပေးပါဖွင့်တောင်းကြနော်မှန်ပါရဲ့ပြီးတော့ဥပုသ်ရင်နဲ့စောင့်မြင်ပါတယ်တဲ့ကျမဒီရောက်လာတဲ့သင်္ကန်းရည်ရှိပါပြီတဲ့ဒီတော့ကုဏနာကျမတစိတ်ဒါတော့ခွင့်ပေးပါ။အဲနန္ဒနာတာလူမဲ့လူမိုက်။ပေမိုက်တဲ့မိမ့်ပါ။နေတတိတော်ဘွားလည်းရနေပေါ့ကွာ။မေစင်းစားကြည့်လာမ။မင်းတို့ဥပြီးတော့ဘောရမအစိုက်ကြီးတဲ့ယဟန်ဒီ။ဒါတွေလှုပ်ကျွေးမွေးယူဒါတွေဖူးမြော်ကြတော့နေဒါတွေပူဇော်နေလို့ဒါတွေဆက်ပြုတ်လောက်ကဲကျွေးနေလို့မင်းဘာအရေးလာပါတော့ဘာအကျိုးများပါဟမ်ဘယ်နဲ့ကွယ်တတိကတော်စီစဉ်ရနေမှာတတိနဲ့ပြောပြောနေရောပေါ့ကွာဆန်းတန်နေရောပေါ့မင်းမဟုတ်တာဒါတွေလာတောင်းနေဘာအကျိုးများတော့ကုံနာရှိတာပဲကွာမင်းတို့ဥပိယားနေအလုပ်ကျွေးလုပ်နေလို့ဘာလို့မိုက်မိုက်ဘူးလားမိုက်ပါလေဆရာဒီလိုပေါ့ကွာတို့ပြလူမဟုတ်ပဲတခြားလူနော်မှန်ပါရဲ့ဆရာဒီတော့ခင်ဗျာကုတ်ကုတ်လေးနေချာကုတ်ကုတ်လေးမနေလို့ကဲ့ကောတလာရံပြားတော်လို့ရမဖြစ်သေးပဲကွာနော်မှန်ပါရဲ့ဆရာတကယ်ပြီးပါအိန္ဒြေသိက္ခာ
ช่วยเองเลยยื้อเองเลยส่องดีเด้อเนี่ยพี่นี่แม่นี่แหละพยายามจะตุ๊ล่ะไม่ตุ๊ตื่นแค่นิดจ้ะพอตัดมาดูดีๆมาพยาธิตังไห้ตะนานะตุ๊มันเนี่ยเก๊กว่าหนีเข้ามาอู้เด้อแม่นี่ก็ไม่ได้ไม่ชื่อเลยเนี่ยชื่อไม่รอดไม่ได้ไอ้เดี๋ยวตื่นแค่ปุริปูชาขึ้นลูกน่าတော့กูจุเน่บ่มีบ่นับสกะนัตตนะงาတော့กูจุเน่บ่งาเอ๋นุ่ะแลอะเจ๋งๆพามางาอะเปมีญะงาပြောပါတယ်อายุว่าละบ่ดูญีเด้มိษาเด็กหลูญูไอ้တော့บ่หนีละอยู่เนี่ยอยากจ้าတော့บ่ป้องกินจักอยู่เนี่ยงาตะลันต้องบ่ดาบิเด้อะพะยาก็แลวันพี่တော့อะโจจองช้องจักได้ด้วยงามีบ่สกะบ่เปรอบ่อูสู่จองงาละเอ้กูတော့กูจุเน่บ่တို့တော့အကျင့်ရုပ်မာတဲ့ယောက်ျားနဲ့ငါညီလို့တော့တောင်းသူဖြစ်ကြဖြစ်စီတော့ငါမိဘကစာပြန်လိုက်တယ်ဆိုစာရေးလိုက်တယ်တွင်းတာမိဘနှစ်ပါးယူတီလေးစားတော့စာအချင်းညှိသားလိုက်ပါဒီအကြောင်းပါမိဘနှစ်ပါးစကားနှတ်တော်ပြီးတော့တတိတကူနန္ဒနဲ့အကြောင်းဆက်ပြီးတော့ပေါက်ပက်ပြီးနေရပါတော့လေပဲအခုဘုရားတရားတန်ခါယရဏညသုမကူးွယ်ထိကပ်ဖို့ခိတ္တခဏလောက်ခွင်တောင်းရပါအခုလိုပဲရိုက်ကြတော့စကားပြောသူပြီးတော့ငေါင်းငါပြီးဆွတ်ပါလေခွင့်မရပါဒီတိုင်းနဲ့နေရမယ်ဆိုလို့ရှိရင်လူလောကမှာယေရှုအများဆုံးဆိုတဲ့ဘုရားတရားတန်ခါယရဏမြတ်သုံးပါးကိုးကွယ်ရှိောက်ကွယ်မရဘုရားမျက်တော်မှာဖူးကွယ်မရတရားတော်မှာနာကြောက်ကွယ်မရသင်္ခါရတော်မှာလုံကျူးကွယ်မရလို့ရှိရင်ဖြစ်လူလောကနေရာကျိုးမနှက်ကြောင်းပါဒါကြောင့်၎င်းမောင်နန္ဒကိုဖြင့်မပေါင်းနိုင်ကြောင်းပါသာရေးခေကြီးနဲ့မေကြီးကသာလေးကြီးမြေကြီးမှားလိုက်တာနော်ငါအတန်နဲ့ကြီးရဲ့သားပဲလေကျမဒီလေဒါတော့ဖြစ်ပြီးတာတော့ဖြစ်ပြီးတာတော့ပြန်ပြောလို့လည်းဖြစ်ဦးပေါ့လေအစတော့ကရှင်လဲညင်ကျမလဲညင်မဲ့ဒါပြီးတဲ့အတင်းဝဇောဆူသူတွေကိုခင်မင်းနဲ့မိတ်ဆွေတင်ကားတွေအတင်းတိုက်တွန်းလို့ဒီဖြစ်ဖြစ်ရောက်လာတာကိုရှင်အခုမှတော့ပြန်အပြစ်မတင်နဲ့တော့တမျိုးတပြီးသားပြုရှင်ကြပါစုဒီတော့မှဘာပုံနာသတိရတဲ့ဟေးနေရာကြိုက်ငါအခုမှကြံရတယ်ကွာနာသမီးဖရာတရားတန်ခါယရဏနာသုံးပါးကိုယ်ပဲရှိောက်ခွင့်ရအောင်လှုပ်ကျွေးခွင့်ရအောင်ဖရာဖူးညောခွင့်ရအောင်တရားနာခွင့်ရအောင်ဥပုပ်တရေထောက်ကြည့်ခွင့်ရအောင်ကွာတို့ဟိုဒီဒီတန်စာဆိုပြီးတော့အလှပါလုံးထားတယ်ဒီဒီမှာရှိတယ်မော်ရှိအဲ့ဒီဒီဒီမှာစားတယ်ကွာတို့ကပတ်စံထုတ်ပေးတော့ဆိုတော့တောင်းလာတော့ပေးကွာတလာခွဲတော့တရားပါတနေ့တစ်ထောင်ဒီကောင်ကိုဒီမိန်းမနဲ့ထားပြီးတော့နာသမီးခွေဝင်ရောက်ရမှာပဲအန္တရာကြဝေပောက်ကတော့ပြီးတော့တာပြန်ရေးလိုက်တယ်သမီးအလိုရှိတဲ့လဲဥပုသတင်းလဲစောက်ကြည့်ရအောင်ဖယားကိုယ်တော်များလဲဖူးမြော်တရားလဲနိုင်အောင်သင်္ကန်းကြတဲ့လုတ်ကျွေးရအောင်မခဲမညွညင်ပါဘူးအဖတို့ရေးတဲ့တာသွားအလျားချင်းအစီအစဉ်ပြုပါလေနေရီမှာတနေ့တစ်ထောင်နဲ့စားပြီးတော့မိယောက်ျားနန္ဒထံတွဲခဲ့မိကူစားတွင်းခဲ့မိကြီးတော်မှာဥပုသံထွက်ပြီးတော့မိကြိုက်သူတို့တရားပိဇာနာဖယားကိုယ်ရဖူးတေဃာကြလုတ်ကျွေးပြီတော့လို့ဝေတောင်းနာရနဲ့လွတ်။သာရေးပြီးတော့ဩဒရာလေးရဲ့သာကြည့်။အေးဒီလိုတော့လည်းဖြေသား။အေးဒါရင်ကစူစူလည်းမလုတ်ချင်ပါဘူး။ဝဲလိုက်ခွာလာလည်းမလုတ်ချင်ပါဘူး။စူပြီးသားလည်းမချောက်စီနဲ့၊ချောက်ပြီးသားလည်းမစူစီနဲ့ဆိုတဲ့စကားလေးရှိ။အရှင်ပြေတဲ့နည်းရလို့ချင်းအရှင်ပြေကတော့ငါလုတ်ပါတော့ပဲဆိုပြီးတော့အဲ့ဒီဝေတောင်းနာရအောင်ယူပြီးတော့ပြည်ပြီးမှသွားတာ။တကယ်ကြီးရဲ့ငါတို့လိုအကြောင်းဖြစ်နေလို့အဲ့ဒါတစ်စိတ်ကူညီတဲ့သဘောနဲ့ငါတောက်ကြပြီပါကူညီပေးပါဖြစ်ဆွပေးပါငါကတော့ဖရာလည်းပူကျင်တယ်ဖရာတရားတော်လည်းနာကျင်တယ်ဖရာလည်းလှုပ်ကျွေးရင်သင်္ကားလည်းလှုပ်ကျွေးကျင်တယ်ဥပုဒ္ဒရနဲ့ဆောက်ကြည့်ကျင်တယ်လောက်ဝဲတော့သင်္ကားရဲ့တော့တစ်စိတ်ပြီးခံပြီးတော့ငါနေရာငါကိုးစားဝင်ပြီးတော့နန္ဒတတိယမရဖြစ်တစ်စိတ်တော့ပြီးခံပြီးတော့နေသားပါကြီးတနေ့ထောင်ပေးပါဘောလည်းဒီလိုနဲ့နေတဲ့ပေးပါဒီဒီမှာလည်းအေးဒီအကြိုက်ကောင်းပြီ။တောင်းတာတော့ဆက်ကရဲ့အတွက်ဈေးတယ်ပွား။ဒီတော့နန္ဒတထေသတ္ထပြန်ပြီးတော့အကြောင်းပြန်။ချောပြန်လေတဲ့။မဝဲကျမ။အင်မတန်မှမြတ်စွာဘုရားကုရမကြီးရဲ့ဖူးမြင်ခြင်း။ကို့အယူဝါဒနဲ့ကို့ဘောမောင်ရဲ့။မောင်တို့ကြီးညိုတဲ့ပုဂ္ဂိုလ်များလည်းမောင်တို့ကြီးညိုတဲ့စိတ်ရှိသူတွေပေါ့။ဓမ္မတို့ကြီးညိုတဲ့ဘုရားကုရမလည်းကြီးညိုတဲ့စိတ်ကလည်းရှိတာပေါ့။အဲ့ဒီလိုလည်းမျက်ကြတာသဘောထားပါဒါကကျမပြောမှာတစ်စိတ်နှတ်တော့မှဘုရားလည်းဖူးကျင်တယ်ဘုရားကိုယ်တော်မြတ်တရားတော်နဲ့နာကျင်တယ်သင်္ကန်းလည်းလှုပ်ကျွေးကျင်တယ်ဥပုသ္တရနဲ့ဆောက်တည်ကျင်တယ်။ညောင်းပေးပါနဲ့သင်္ကန်းရဲ့ချက်ခွင့်ပေးပါအဲ့ဒီသင်္ကန်းရဲ့အတုကျမဝိတရားပြတ်မှဆိုးတဲ့အတွက်ကျမရဲ့ကိုယ်စားအတရားဖြစ်။ဟောရာဇူကြီးကြီးမှာအလှဆုံးကြပါမောင်ကြောက်ရဲ့အတိုင်းပေါ်ကြီးကြီးမှာ
အဲ့ဒီပြည်ဒီမှာကျမကူစားထားခဲ့ပါမယ်ဟုတ်ကဲ့လားဟာဟုတ်တာပေါ့ကျမပြောပြီးတာလေအေးဒါကနေရကြခေါ်ခဲ့လောက်ပိုက်ကန်းတဲ့အကောင်ကြီးလို့နော်မရဥပုသောင်းသွားကျင်တော့မရစားထားခဲ့ရငားခဲ့ရပြည်ဒီမှာခေါ်အားလိုက်တယ်ပြည်ဒီမှာအုပ်ဓာရဲလှတယ်ပြည်ကြီးတန်တာလို့နိုင်ငံတကာကြိုကြားနေတဲ့လူမကနတ်မရပြည်ဒီမှာဆိုတော့ပူသဘောကြောင်နော်မှန်ပါရဲ့ဗျာအဲ့ဒါနဲ့မချော့သဘောတက်ခင်ဗျာတောက်ရင်တောက်တော့15ရက်ခွင့်ပေးလိုက်နော်မှန်ပါရဲ့ဗျာဒီတော့မှသီရိမာနဲ့သီရိမာတတိကူဇာတတိကရောကူဇာအနေရပြသီရိမာအလုံးကြီးဖြစ်ပြီးနေဥဒ္ဒရာကြီးကဒီအချိန်ကမှစပြီးတော့မြတ်စွာဘုရားကိုရောမြတ်တောင်းတော်စွာထူးမြော်လို့ဥပုသေဖောက်ပြီးတော့ငါရက်ကလည်းသိကြရမို့15ရက်ပဲရတယ်နောက်တစ်ချိန်နောက်တစ်ချိန်ဇူလင်းကရကြမှာရမှာဟဲ့ဒီရထားတဲ့အချိန်လေးဖြင့်ကသူးစားပန်းစားနဲ့အာထုအလုံးလေးကိုလုံးပါပဲလို့အချွေရံတတိကရောရဲ့အချွေရံပေါင်း900ပြောသားပါပါကွာဘုရားမှုကြီးတဲ့သင်္ကာရော900လက်စပဝတ်ဖုံးပြူကျွန်းကြီးအပြဘုရားဘုရားတကယ်တော့တခါရဲ့ကျွန်းဖြင့်ဘဲကူမှလက်မခံမင်းနဲ့သမီးတော်ချီရောက်တဲ့အန္တရာယ်ဖြင့်နေ့စဉ်နေတိုင်း15ရက်ကြီးကြီးအပြဘုရားနဲ့တကွာနောက်ပါသင်္ကာ900ဆုံးဖုံးပြီးကြွတော်မူပါဘုရားလို့တခါရက်ပြိတ်တာညစာပြကူရာပြင်တာညစာပြကူရောသင်္ကာရော900နဲ့နေ့စဉ်ပြလာပြီးဆုံးဖုံးပြီးလို့နော်မှန်ပါရဲ့ဗျာသွန်ဖို့မိတယ်သွန်ဖို့မိတဲ့အခါအနုဝရဏတရားတော်ခေါ်လို့ပြောလို့ပြလို့ညသက်ကကိုရမနေ့တိုင်းသုံးပါပြီပြန်ပြန်ကြွတနေ့ကျတော့တနေ့ကျတော့ဥဒ္ဒရာလေးရတယ်ပဲကိုရင်ကိုကြသာတိကဒါနဖြစ်စီတော့သူတဲ့အနေအချင်းနေရာမချောင်ပါဘူးကိုစီရာရှိတဲ့ဖြေးလိုက်တာကြီးရာမရာရှိတဲ့မလိုက်တာမိထိုးရာရှိတဲ့ထိုးလိုက်တာကျက်ရာရှိတဲ့ကျက်လိုက်တာတကယ်ချင်းအချွေရံလေးနဲ့ပြောပါတော့နော်မှန်ပါရဲ့ဗျာသူကလည်းအိုးမဲအလေးလေးစီကြီးအလေးလေးကားလို့ညလုံးမကောင်းစီလုံးမကောင်းဖြစ်နေတာပေါ့ချွေးရည်ကြီးနဲ့လုံးပတ်နေတဲ့တင်ငါ900ဒီတော့နန္ဒသတိကအတော့လေတာကလေးကလှမ်းပြီးတော့ကြည့်လိုက်တယ်ဥဒ္ဒရာတို့အလုံးလုံးတဲ့နေရာပဲလှမ်းကြည့်လိုက်တော့ဥဒ္ဒရာရဲ့ဖြစ်ပုံမြင်တယ်နန္ဒသတိကအိုးမဲအလေးလေးကလို့ချွေးရည်ကြီးကြီးနဲ့သူကလည်းနွမ်းပါတဲ့အဝဲဝဲလို့သတိတော်နဲ့မတူကြဘူးနော်မှန်ပါရဲ့ဗျာညတော့ပြုံးဒါနာတည်းကပြုံးဘယ်တော့မိုက်တဲ့ကောင်းပါလေလို့ကြည်လားတကယ်ကိုရှားရှားတောက်ဆိုတဲ့တတိစီစဉ်တတိကြော်ကြီးဖြစ်ရတဲ့အိုးမဲအလိမ့်အလိမ့်နဲ့ချွေးတည်းတည်းကြလို့သူ့ကိုဝတ်တောက်စရာမကွန်းနိုင်လက်နည်းစုံဆိုတဲ့အဝိတာလာကြီးဝတ်ဖြစ်ပြနေလိုက်တာဘယ်လိုသဘောပါလိမ့်ဒါဥဒ္ဒရာမြင်တော့အပေါ်ကနေပြုံးလိုက်တော့ဘုံမှာမရအနာနေတဲ့ဒီကမမရဖြစ်တဲ့သီရိမာကလေသာပြင်းတာသူ့ယောက်ျားခိတ္တယောက်ျားနန္ဒတစ်ခေပြုံးတာချင်းဟမ်ငါကပြုံးနေတာဟိုပဲကြည့်ဘယ်ကောင်မှမြေကဲကြပါလိမ့်ငါသွားကြည့်လိုက်ပြုံးနေလာကြည့်လိုက်တော့ဥဒ္ဒရာမြင်နော်မှန်ပါရဲ့ဆရာအမေဒီကောင်မှမြေလို့ပြုံးတာဟူအဲ့ဒါတာလုံကြီးကြီးဘယ်လောက်ကြည့်မှုလဲဆိုတာသူ့ကိုယ်သူအငားထားခဲ့တဲ့ဒီကမမရဆိုတာသူအမှတ်မရနော်မှန်ပါရဲ့ဆရာတကယ်ကိုသူ့ကိုယ်သူထားဝဲမရကြီးပါလို့ဟုတ်တော်ရမရဖြစ်တဲ့တတိကတော်ကိုသူကရံမှုတဲ့ဒီကောင်မမြေတို့ငါ့အောင်ကြပြုံးတာဒီကောင်မကတော့သူတို့ထားလို့ဖြစ်ဘူးဒီကောင်မကတော့ချင်းစဲဥမှာပဲစိတ်တဲ့အဲ့ဒီလိုအောင်းမိပြီးတော့ပြတ်တဲ့အပေါ်တမှာတိုက်တိုက်ရှူအောင်ပြူထားတဲ့ထောပတ်တိုက်တိုက်ရှူအောင်ပြူထားတဲ့ထောပတ်ထဲကထောပတ်ကြီးခွင့်နဲ့ခတ်ပြီးတော့ဥဒ္ဒရာအပေါ်လောင်းကြနော်မှန်ပါရဲ့ဆရာဥဒ္ဒရာအပေါ်လောင်းကြတယ်ဥဒ္ဒရာကသူထောပတ်ကြီးသွားခတ်တာအမြင်သားသာရည်တည်းသောတာပတ္တိမေညာရတဲ့ပုဂ္ဂိုလ်ပြမေတ္တာတ။ဒါရောက်ပြည်ဒီမှာမျက်နှာကွက်ကနေမြင်လိုက်ရင်ဘယ်နဲ့ဖြစ်သိတဲ့။ဆင်ငယ်ချင်းမှကျေးဇူးကြောင့်။အဘဗျာကုရမကြီးလည်းဖူးရတယ်၊တရားတော်လည်းနားရတယ်၊ငါလည်းဆုံးလို့ကြွရတယ်၊ဥပုသ္တင်းလည်းစောက်ကြည့်ရတယ်။တမတန်ခက်ခဲတဲ့ကိစ္စကြီးတရား။ငါဆင်ငယ်ချင်းကူညီစောက်စောက်ပြီးလို့သူကျေးဇူးတွေ့ကြည့်မယ်ဆိုလို့ချင်းအဲ့လိုအကျိုးရတရားတွေပြုရလို့ကံရဆောင်ရရတာ။ရဲ့ဘူတောင်းကငယ်လေးဦးမယ်ငါတင်ငယ်ချင်းမှကြီးစုကြီးလာပါပြီလေအဲ့ဒါစေတနာကတကယ်တိတိကျကျသတ်မှတ်ခြင်းနော်မှန်ပါရဲ့ဆရာမကွက်ဘူးမညုံညင်ဘူးသောဘကြီးပူလောင်ကြီးကလာလာသူတိတာပဲထောကူနဲ့လောင်းမယ်ဆိုတာသူတိတာဒါပေမဲ့မြစ်တာမပြတ်တဲ့ကျသူကြီးစုဂုံကြီးစုပေါ်တုတ်ပြီးတော့စိတ်ကျတနည်းလေးလည်းအောင်းမိနေတဲ့အခါအဘောကထောကူနဲ့လောင်းကြကြောက်ကြောက်ကောင်းလားကောင်းပါဘူးဘယ်တော့ရက်ဆက်တယ်အဲ့ဒါကာကုံစိန်ညာဘယ်တော့ပြင်းတယ်ပုဂ္ဂိုလ်ကိုစင်္ကလမယံမမတိကြဘူး
အငါမရမှမသိကြဘူးအကြိုက်ကြိုက်ယူတဲ့သောရကူကြီးရဲ့လောင်းကြဒါရရဲ့ဥဒ္ဒရာလေးကသူ့အပေါ်မှာတကယ်မြစ်တာဆိုတဲ့စေရဏတိုက်ကအဲ့ဒါအာရောဟစေရဏဆိုတာမှတ်တာတရားရီကဟောထားတဲ့ရံရံမျက်မတုံလေးနဲ့ဆိုတော့ဒါကြောက်တယ်မို့လားဟာဒီတော့ဒေါသကိုအာဒေါသနဲ့တန်းနော်မှန်ပါရဲ့ဆရာဟောဒီမှာဒေါသမို့လားမှန်ပါရဲ့ဆရာရံလက်သူပြုတ်ပြီးတော့သူအမေတ္တနဲ့ဆိုရင်းနေတယ်ထောပတ်ကြက်ကြက်ဆူတဲ့ထောပတ်ကူနဲ့လောင်းသူကဘာနဲ့ပြန်တာမြစ်တာနဲ့ပါဗျာအေးမြစ်တာဆိုတာအာရောလားနော်မှန်ပါရဲ့ဆရာမြစ်တာနဲ့ပြန်တာအဲ့ဒါလည်းပဲအတုပဟန်ဆောင်တဲ့မြစ်တာရဲ့မုတ်တာအကြီးကြီးကျုပ်သွားမှာပေါ့ကွာနော်မှန်ပါလေဗျာခံနေပါ့မလားခံနေပါတော့ပါဟေးတိုက်တိုက်ကြည့်တဲ့ထောပတ်ကူကြီးဘယ်နဲ့ဒီမှာခံနေရစ်တာကစစ်တယ်တဲ့တကယ်စစ်အရိယာဏတ္တိသောတပတ္တိမညာရတဲ့သောတပန်များတ္တိအဲ့ဒါစဉ်းစားကြည့်ဘယ်တော့တပူးရှိတယ်လို့ပြောသီရိမာဘုရားလောင်းကြတဲ့ကသီရိပန်မှာထောပတ်ရေးတာကျွဲဆဲစူသွားတာနတာရေးအင်းနဲ့သွန်းဖြက်ပြီးသွန်းပြန်ပြီးတကယ်အေးသွားတယ်တဲ့နည်းနည်းလေးမှဘေးမဒီညာမကကြပါဘူးနော်မှန်ပါလေဗျာအဲ့ဒါနဲ့ပြည်သူမှကအောက်တုံးလုံးတောက်ချမှုမရှိတော့ငါကြီးရတဲ့ထောပတ်ပူကအပူလဲလို့သာဒင်းဒီလိုခံနေတာဟာနောက်တစ်ဖန်ပြန်ပြီးတော့ကြားတယ်တိုက်တဲ့သူတဲ့ထောပတ်ပူနဲ့လောင်းအောင်မစို့နောက်တစ်ဖန်ပြန်လောင်းနော်မှန်ပါရဲ့ဗျာနောက်တစ်ဖန်ပြန်ပြီးတော့ကြားတယ်တိုက်တဲ့သူတဲ့ထောပတ်ပူယူပြီးအလားလောင်းမယ်လို့အလုပ်ဥဒ္ဒါရဲ့အချာညာဆိုတဲ့မိမတူကမြင်မာရောမြင်တော့မှအမှန်ရှင်ကမဆိုတဲ့မယံနှားရသူ့ကိုယ်သူတကယ်မရစ်ထားဝရမရပတ်ပြီးတော့ငါတို့ကတခင်မှာဥဒ္ဒရာဒီလိုရဲ့ဆဲရဲ့ဆဲလောက်ရပါအောင်လားဆိုပြီးတော့ကြက်တက်ပြဲအတင်းဆွဲထုံထူထောင်ကြိုက်ဖို့လှုပ်ပါနော်မှန်ပါရဲ့ဗျာအဲလှုပ်ပါတော့မှခြံရတော့ပြင်းထောင်ပေါ့ကွာဒါပြီးရင်အညူမဲကြီးဆွဲခုနာပေါ့ဒီတော့မှဥဒ္ဒရာကဟဲ့တော်ကြပါသိခံကြပါငါ့ညီမတို့သိခံကြပါနဲ့ဒီတော့မှမြစ်တာတက်တွေပြန်ပြောတယ်ငါတော့ဘယ်လို့မှသဘောမထားဘူးသူ့ပေါ်ကျေးဇူးတင်လို့ကျေးဇူးတင်လို့မဆုံးပါဘူးတဲ့